နာမြတ်ဘုရားဘနာယူကျုလက်ဆုံးမို့၍ရှိခိုးကြိုက်ပြီးဘုရားသားတော်ကြီးအစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမဟုတ်ဘုရားတော်ဘုရားကြီးကျေးဇူးတော်ဂုဏ်တော်ညာတော်တို့ကိုအမြဲထာဝရဥဒိမ့်မှထားပြီးဆရာတော်ဘုရားကြီးမှပြိတ္တကသုံးပုံကိုမွေနောက်ခြောက်ခြားနှင့်တတ်ထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါသည်ခြင်းမှာဘုရားအာဘောကြဆုံးမဟောကြားသောတော်မူတဲ့ဥပနိဒ္ဒယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ညာရောက်သလောက်ကိုတရားရကမတွေအကျေစုပြုသွားပါမယ်။မာဒီမௌချတရားမိသုံးပေါက်ပွားကြပါတရားလေးတွေချင်းကြီးကြစားလက်ကြရအောင်ဒီနေ့1388ခုနှစ်ပြာသူလာဇန်3ရက်နေ့15ရက်တိုင်းနဲ့ကျင်းပလာတဲ့မဂ္ဂဝိပဿနာတရားစကားပွဲရလဲ15ရက်ပြည့်နောက်တဲ့နေ့ညပိုင်းတရားကဒီနေ့တရားဘုရားမနေ့ကနိဗ္ဗာန်ကြောင့်စပရမဟောကြားလာခဲ့တာနိဗ္ဗာန်ကြောင့်မပြည့်စုံမနေမဲ့သူတို့တရားပဲတရားပြောကြရအောင်သောသောသုလာသောတပါညာလေးပြန်တွေ့လိုက်အောင်ပါကောင်းမယ်ခန္ဓာဖြစ်ခြင်းလို့မြည်တဲ့သဝိဉ္ဇနာတွေအာရုံစိုက်ပြကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားလဲလေဟုတ်ကဲ့ဟောဒီယုံနာခန္ဓာမြတ်ကိုဖြစ်တတ်ပြတဲ့လေဒုက္ခသစ္စာပါပဲလို့မသိတာအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရင်ပါလေအာတုပါလေပြေမွန်သင်္ကာရအာတုသည်ပြေမွန်သင်္ကာရပါညာအာတုပါလေသစ္စာမသိတဲ့အဝိဇ္ဇာဝိဇ္ဇာရှင်ပြေမွန်သင်္ကာရအာတုသည်ကြောင့်ကျိုးစပါအဝိဇ္ဇာဖြစ်စရာသစ္စာသင်္ကာရအာတုပါရီကျိုးပေးတယ်လေခန္ဓာ၅ပါးယုံနာတရားကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားပဲအတွက်ကြောင့်ကျိုးပေးရပါလေပြေမွန်သင်္ကာရအာတုလို့ပြေမွန်သင်္ကာရပါညာအာတုပါလေသံတည်းအဝိဇ္ဇာရှင်ပြည့်ပြည့်မသင်္ကာရအာထုတိပြည့်ပြည့်မသင်္ကာရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားကျိုးပေသည်ကြောင့်ကျိုးစပါအဝိဇ္ဇာပစ္စယသင်္ကာရသင်္ကာရပစ္စယခန္ဓာ၅ပါးမိုံလေးတွေဖြစ်ပါခန္ဓာ၅ပါးယုံနာတည်းတည်းကြားမြင်ပါကဖြစ်နေလားအဝိဇ္ဇာသင်္ကာရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားဒီတကုရှင်တွေကဖြစ်နေလားအဝိဇ္ဇာသင်္ကာရကဖြစ်သေးတာလားငါကယုံနာတရားကြီးအလိုလိုပေါ်လာကြလားအဝိဇ္ဇာငါရကဖြစ်သေးတာလားဖြစ်ပါပါဘုရားဘုရားငါကယုံနာတရားကိုဖြစ်သေးတယ်လေအကြောင်းမှန်ဒီဘသူတွေပါလိမ့်ဖြစ်ပါပါဘုရားအဝိဇ္ဇာတင်ခါရသည်ဘာကိုဖြစ်သေးတယ်လဲအကြောင်းမှန်ပါလိမ့်ဖြစ်ပါပါဘုရားဒီခန္ဓာပြကြောင်းအမှန်ပြရတော့ဘာစင်ပါလိမ့်ဖြစ်ပါပါဘုရားဒီကိစ္စသင်္ဒီတန်တရားသင်္ဒီဆက်ပြပါအဝိဇ္ဇာသင်္ကာရဖြစ်တဲ့ဓာတ်င်းမှာသရဝရိသာခန္ဓာ၅ပါးလားအဝိဇ္ဇာသင်္ကာရဖြစ်တဲ့ဓာတ်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ကာရဖြစ်တဲ့ဓာတ်ပုဂ္ဂိုလ်သတ္တဝါတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ကာရဖြစ်တဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါငါသရဝပါပါကလားအနာပြည့်ကျင်မှာငါသူတော်ယောက်ျားမင်းမှာပုဂ္ဂိုလ်သတ္တဝါမှာပါတဲ့ဘောကြတော့ဗာဒီတိပြုံသက္ကာယတိပြုံဒီခန္ဓာပြည့်ကျောင်းညာရှင်ကတော့ဗာစင်ဒီကိတ္တာစင်ဒီဒါပဲခန္ဓာပြည့်ကျောင်းနဲ့ခန္ဓာပြည့်ကျုံနာလေရာသီဘာပြုံရဗာစင်နေပါလေသက္ကာယတိလည်းပြုံတဲ့ဝီသီကိတ္တာလည်းသင်တဲ့သို့သောခန္ဓာပြည့်ကျောင်းတရားတွေဘယ်ကာလနာလိုကြပါလေတရားတွေလားအကြောင်းတရားတွေလားဟုတ်ပါပါဘုရားဒီနေပြီးတော့ဒိတ်ကာလတော့ဝိဇာတင်္ခါရာတိတော့အတိတ်အကြောင်းတရားနှစ်ပါးအတုကြတယ်
ဟောင်းခါနာငါဘာလို့ဘယောက်သွားပါလဲသူပြက်ခဲ့ပြီးကွယ်လုံးမဲ့ပြီးတည်ကြည်ခဲ့ပြီးခိုင်မြဲလို့လားမခိုင်မြဲလို့လားမခိုင်မြဲတဲ့သဘောရှိလို့အတိတ်ကြောင့်တရားနှစ်ပါးအတူကြတဲ့ဟောင်းခါနာငါဘာချုပ်ပြက်ကွယ်လုံးတည်ကြည်ခဲ့တဲ့သဘောကြရင်ပြီးပြီးတော့ပြတ်သွားတော့လို့အယူမှားတယ်ဘာလို့ဒီပြောရမလဲသဗ္ဗဒါဒီညုတ်သည်ငြဲရလို့ယူမှာတယ်သာသနာတည်တည်ပြုတ်တာเนาะပြတ်တာမဟုတ်ဘူးသို့သောအဟောင်းခန္ဓာပါးဒီခံမြင်မြဲတဲ့သဘောကြီးလို့ချုပ်ပြဲကွယ်လွန်တည်တည်ကညာလို့လဲတည်ပြီးတော့ပြတ်ပြတော့ကလာသူချုပ်ပြဲသေးဝဲဝတ်သွားတယ်နေမှာသူနဲ့အလားတူနောက်တာအသိခန္ဓာတင်ကြပေါ်သေးဘူးကြီးအဝိဇ္ဇာသင်္ခါရာတိဆိုတာအကြောင်းမျိုးစီအပြင်ခြေစီကျူဒါကသေးသလားဟဲ့တည်ပြီးတော့ပြတ်သွားပါလားမဟုတ်လားသဘောကြီးအင်းတည်ရင်ပြတ်တာပါပဲလို့ယူမှာတယ်ဘာဒီတည်ပြောရမလဲဒီယုတ်ဒီဒါအကြောင်းခန္ဓာအောင်းခန္ဓာအတိတ်ခန္ဓာအပြည့်ခန္ဓာဘက်ကနေဒိဋ္ဌိပြုတ်ပြရတဲ့ဤလိုအောင်မိတာပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့များတူနေကြပါလိမ့်ညာဒီယုတ်ဒီပိစုပါကာလမှာပိစုပါကျိုးတူလွားဖြင့်တူနေတဲ့အတိတ်ခန္ဓာ၅ပါးရတဲ့အလိုလိုဟောလာတာချုပ်ကွယ်လုံးလည်းပြီးပြတဲ့အောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်သောအပြင်ဘဝတဲ့ကျိုးတရားတွေလားကွယ်လုံးမဲ့ပြည့်ပြည့်တဲ့အာနန္ဒငါးပါးနဲ့ပိဿုပံကာလမှာအတူတူနေကြတဲ့သိက္ခာနငါးပါးတို့သည်ကြောင်းကျွားပြီးပြတ်နေသလားကြောင်းကျွားပြီးဆက်နေသလားကြောင်းကျွတ်ဆက်နေသောသဘောကြောင့်ကြောင်းကျွတ်ပြတ်တာပါပဲလို့ယူမှတဲ့ဗာဒီတိပြောမယ်ဗာဒီတိပြောသည်သို့သောပိဿုပံကာလမှာအတူတူနေကြတဲ့သိက္ခာနနောက်ကိုတော့ချုပ်ပြက်ကွယ်လုံးမဲ့ပြည့်ပြည့်တဲ့အောင်းခန္ဓာငါးပါးသည်တဇိုးတသိတတို့တသိတပိုင်းတစားတမုံတမွာလိုက်လာနိုင်ပါသလားထူလာနိုင်ပါဗလားပြောင်းလာနိုင်ပါဗလားချွေလာနိုင်ပါဗလားချွေလာနိုင်ပါဗျာဒီအစ်ခန္ဓာတော့ဘယ်ဟောင်းခန္ဓာမှာမလိုက်ပါနဲ့တဲ့သဘောကြီးခန္ဓာလိုက်နေပါပဲလို့ယူမှတဲ့ဗာဒီတိပြောမလဲသတ္တဓာတိတိပြုတ်သည်ဘယ်ကာလဘယ်ဘဝဘယ်ခန္ဓာထဲမှာပုဂ္ဂိုလ်သတ္တဝါမှာပါသဘောကြီးညက်ကာဒီတိဟောင်းခန္ဓာမှာခန္ဓာမြဲတဲ့သဘောကြီးလို့ချုပ်ပြက်ဒီဘဝဝင်တဲ့သဘောကြီးယင်သတ္တဓာတိတိပိတိအကြောင်းမပြတ်လို့အကျိုးပေးသိက္ခာနာတင်ကြပေါ်တာသဘောကြရင်သတ္တဓာတိတိပြုတ်အဖြစ်ကိုသဘောကြတော့ဘာတိတိပြုတ်သတ္တဓာတိပြုတ်အပြည့်ကိုသဘောကြတော့ဘာတိတိပြုတ်သတ္တဓာတိတိပြုတ်ဘယ်အဖြစ်ဖြစ်တယ်မှာမပုဂ္ဂိုလ်သတ္တဝါမှာပါတော့သဘောကြတော့ဘာတိတိပြုတ်ဒါပြည့်စုံလုံးလို့သောသုလာပြောတယ်ဗျညာတုညာမြတ်ကလေးလို့သိမ့်ပိုက်ထားကြပါအနည်းဆုံးဒီညာလေးမပြတ်မပြတ်မိမိတို့အပေလေးပါးနဲ့ကိုယ်နဲ့မထိုက်တန်းတော့ဘူးလို့ယုံကြည်ထားကြပါကမနိဗ္ဗာန်ကြောင့်သာဟောလာတာနော်နည်းနည်းလေးခတ်သက်သလေးပြန်ညွှန်လဲကြအောင်လို့ကိဝိကပုံနာနဲ့ဘုရားနဲ့အမေးဖြေလေးနော်ပထမပုံနာကနံပါတ်မေခွန်းအဖြစ်နဲ့ဟိုဒိဋ္ဌိဆယ်ပါမမေးဘူးလားမေးပါရဲ့ဘုရားအင်းကြီးဘောဓမ္မလောကကြီးမြေပါသလားတဲ့ဘယ်လိုဖြစ်ဘာဒီနေယူပါကလောကကြီးမမြဲဘူးလားတဲ့မြဲတယ်လားသတ္တရာတိမြင်မိတာနော်မမြဲဘူးဆိုတာကဥစ္စာတိမြင်မိတာနော်ဒါဖြင့်လောကကြီးအဆုံးရှိပါသလားတဲ့လောကကြီးအဆုံးမရှိတော့ဘူးလားတဲ့ဒီနှမျိုးအန္တနာန္တိကတိတိလောမိတာပါနောက်တကအသက်နဲ့ကိုယ်နဲ့အတူတူပဲလားတဲ့အဲဒါကအသက်နဲ့ကိုယ်အတူတူပဲဆိုဥစ္စာတိလောမိတာပါနောက်တကအသက်နဲ့ကိုယ်နဲ့တခြားစီပဲလားတဲ့ဒါသတ္တရာတိမြင်မိတာနော်နောက်တော့ကသတ္တဝါသင်ဖြစ်သေးသလားတဲ့သတ္တဝါဆိုတာကဘာဒိဋ္ဌိဖြစ်သေးတယ်ဆိုတာဘာဒိဋ္ဌိအဲသတ္တရာတိကသတ္တရာတိနဲ့တွေ့ဆိုအောင်မိတာပါနောက်တော့ကသတ္တဝါသင်မဖြစ်တော့ဘူးလားတဲ့သတ္တဝါဆိုတာကဘာဒိဋ္ဌိဘာဒိဋ္ဌိဟုတ်လားမဖြစ်တော့ဘူးပြတ်သွားတယ်ဆိုဘာဒိဋ္ဌိကာဒီနာသတ်ဟိုဥစ္စာနဲ့တွေ့ပြီဆိုအောင်မိတာပါနောက်တော့သတ္တဝါသည်မဖြစ်ကြည်တယ်လဲဖြစ်ကြည်တယ်လဲလာတယ်ဒါအိကိသသတ္တရာတိတိလို့ခေါ်နော်နောက်တော့သတ္တဝါသည်မဖြစ်ဒီမျိုးဖြစ်တရားရောင်းလားတဲ့ဒါအမယာဝိကေပါဒိတိလို့ခေါ်သည်တမျိုးပြီးသွားပြီနော်ပုံနာအသက်မိလာတယ်ခေါ်မှာပြည့်တဲ့ရှင်ကြီးခေါ်မှာတဲ့သူမေးတဲ့မေခွန်း
တဲ့ကြိုးတဲ့မာဒီယူမယူပါ ਈ တဲ့ဆယ်မျိုးလုံးအရှင်ဘုရားဖြေးလာတော့တဲ့ဒီယူတွေယူလို့ရင်ဘာဖြစ်တတ်သလဲတဲ့ဒီလိုမေးတာနော်ပုံနာရေးတဲ့ဒီယူတွေယူလို့ရင်ဘွာတဲ့ဒိဋ္ဌိသောခရီးခဲဟိတဲ့ဒိဋ္ဌိသောခန္ဓာယာကြီးกว่าတဲ့ဒိဋ္ဌိသောညောင်တသိင်းတဲ့ဒိဋ္ဌိသောဥပါဒံတဲ့ဒါဘုရားဖြေပုံနေနော်သို့သောခင်ဗျားတို့ကနားလေဒါမှာကဒီယူဆယ်မျိုးယူရင်ဒိဋ္ဌိသို့တမလေးရမယ်အဲ့ဒါပဲလွယ်လွယ်မှတ်ထားလဲနော်ဘယ်တစ်ခုပဲယူစီဖြစ်စီ10မျိုးလုံးပဲယူ10မျိုးလည်းပဲယူ2မျိုးလည်းပဲ3မျိုးပဲယူအကုန်လုံးဒိဋ္ဌိလောမိတ်ထားပါသို့တော့ဘုရားတော့လင်းနေအောင်ပြရတာဟောဒီယူတွေယူလို့ရှိရင်ွားတဲ့ဒိဋ္ဌိတော့ခྱི་ခဲဟိတဲ့ဒိဋ္ဌိတော့ခန္ဓာယာကြီးွားတဲ့ဒိဋ္ဌိတော့ညောင်တသိင်းတဲ့ဒိဋ္ဌိတော့ဥပါဒံတဲ့ဒါဘုရားပြတာနော်ခင်ဗျားတို့မှတ်ထားမှာကဒိဋ္ဌိယူတွေယူရင်ဒိဋ္ဌိတော့မိတ်ထားပါနောက်တစ်မျိုးကိုဆက်ပြီးလာတယ်နော်ကောင်းပါပြီတဲ့ဒီယူရယူလို့ရဒိဋ္ဌိဆိုတော့သဘောကျပါပြီတဲ့ဒီပြဆက်မေးပြရသေးတဲ့ရှင်ယူကောတမဘယ်ဒိဋ္ဌိယူယူပါသလဲတဲ့ဒီလိုမေးလာနော်ပုံနာရတဲ့ငါဘယ်ဒိဋ္ဌိယူမှာမယူဘုံနာရတဲ့ဒိဋ္ဌိယူဟူသည်များဟုတ်တယ်ငါဒီဘုံငါဒီဘောဓိပင်နဲ့ရွှေပင်မှာသောတပတ္တိမဉ္ဉံရတဲ့ခါကာလတုန်းကရအနုတ္တိနဲ့တကောအမြင့်ပြပဲသက်ခပြီးပုံနာရတဲ့ဒါရဘုရားလည်းဘယ်တော့ခါကာလမှာဒိဋ္ဌိဘယ်နိုင်လီเออพญาละโตตมาอัศจิออมิธาเนาะแม่สิ้นโพสิ้นကိုကြော်လို့မရဘူးလို့ออมิธาပါဒါပြီးတော့เนาะနောက်တစ်ခါဆက်နေတယ်ကောက်ပါပြီတဲ့ဘယ်ဒီဒီမှမယူဆိုတော့သဘောကျပါတော့ဗျသဘောကျတော့ပါပြီတဲ့ဒီဆက်မေးပြရတယ်ဟုတ်တယ်ရှင်ကြီးဘုရားမှာတိရအယူတဲ့အယူတစ်ခုရှိရပါလိမ့်မယ်တဲ့အဲ့ယူသူတိပြရပေးတဲ့ဘယ်လိုလာလဲเนาะအဲ့တော့ပုံနာရေးတဲ့အဲ့တော့အခြေယုတ်တရားလေးရှိတယ်ကွာတဲ့အဲ့ယုတ်တရားလေးဖြစ်ပြပြသလိုငါကယူရဲ့ဟေးဒါကခန္ဓာလူခန္ဓာလာမယ်သင်ပြခဲ့ပြီနော်ဟုတ်လားခန္ဓာမင်းဘယ်ကစားဓာတိမဝင်စရာမမဟုတ်ရဘူးလားဓာတိမနာဝဲပြုဆိုမနှွဲရဘူးလားဘယ်မှာလာဆုံးညာမင်းတဲ့မွေးတာကဓာတိနေတာကစရာတိသေးတာကသူတဘောတခါတည်းပြောပါဆိုရင်မွေးရတယ်တည်းတခဏခန္ဓာပြင်ပြောပါဆိုရင်ဥပတိဖြစ်ဒီပဲပဲသို့သောနေဘဝမရသေးဘဝသေးကြပြီလားနေဘဝမရသေးဘဝတော့ဖြစ်ပါပါဗျာဖြစ်မွေးတိုင်းသေးရမှာပဲဖြစ်လိုက်ပြရမှာပဲအဲဖြစ်ပြဖြစ်ဆိုတာအထူးဆောင်မအောင်မိတ်တယ်အထူးဆောင်လို့မအောင်မိတ်ကြပါနဲ့နော်ဇာတိစရာဗျာတိမရဏလေးချက်ကိုချုပ်ထားလို့ဖြစ်ပြနှလုံးနဲ့ပဲကြမ်းလာအောင်မိတာပါအခုဘုရားပြေလိုက်တာလေးနားတော်ကြည့်တော့ဘုံနာရေးတဲ့အချင်းယုတ်တရားလေးရှိတယ်ဘွားတဲ့အဲယုတ်တရားလေးဖြစ်လာပြတယ်လို့ငါကယူရဲ့ဟေးဒီယုတ်တရားကပြည့်ပြည့်ဘုရားအယူကမဲအကျဉ်းစင်ညာဝေဒနာတရားလေးရှိတယ်ကွာတဲ့အဲ့ဒီဝေဒနာတရားတွေလည်းဖြစ်ပြပြည့်လို့ငါယူတဲ့ဟေးပြည့်ဝေဒနာနုပါဒနာကပြည့်ပြည့်ဘုရားအယူကမဲဒီလိုမိထားပါတင်ညာတရားလေးရှိတယ်ကွာတဲ့အဲ့ဒီတင်ညာတရားတွေလည်းဖြစ်ပြပြည့်လို့ငါယူတဲ့သင်စေတနာဆိုတင်္ခါရတရားလေးရှိတယ်ကွာတဲ့အဲ့ဒီတင်္ခါရတရားတွေလည်းဖြစ်ပြပြည့်လို့ငါယူတဲ့ဟေးနောက်ကစိတ်ဆိုဝิญဉ္ဇတရားလေးရှိတယ်ကွာတဲ့အဲ့စိတ်ဆိုဝิญဉ္ဇတရားလည်းဖြစ်တော့ပြည့်လို့ငါယူရဲ့ဟေးတဲ့ခန္ဓာနာပါးကဖြစ်ပြဲဖရာယူကမဲဟုတ်ပလားတဲ့ခဲလို့အထုတ်နေအလုံးနဲ့ဖရာအယူနဲ့တထထကြကြပါဗလားဒီလိုသဘောပေါက်ထားပါဘာဒါမကိုလုံးတဲ့လူကဘလောက်ချောင်ခင်ဗျားတို့အာမခံချက်လုံးလုံးလားသဘောပေါက်ထားကြပါတို့ဖြစ်ပြဲမှာပါတဲ့ဝိပဿနာစီဖရာယူစိတ်လို့မဆိုနိုင်သေးဒီလိုကောက်ချက်ချနိုင်မနော်တကယ်ကိုကြိုက်တဲ့ခန္ဓာရှိဘောဖြစ်ပြတွေ့ရင်ဖြစ်ပြမြောင်ရှုနိုင်ရင်ဘုရားယူစစ်ဖြောက်ဖြစ်နေပြီအဲ့တော့ဝိပဿနာလုံးဝနဲ့ထားမြောက်နေပါပြီဒီလိုမိထားပါဒီမှာပုံနာဆက်မိလာတယ်နော်ကောင်းပါပြီတဲ့ခန္ဓာ၅ပါးဒီခန္ဓာ၅ပါးဒီဖြစ်ပြတာရှိတဲ့အယူစီရှင်ကြီးကောရမအယူဆိုသဘောကျပါပြီတဲ့ဆက်ပေးပြစေဟုတ်တယ်အဲ့ဒီခန္ဓာ၅ပါးဒီဖြစ်ပြတာရှိတယ်လို့အယူယူလိုက်တော့ဘယ်လိုကြီးစုများပါသလဲတဲ့ဆက်မိလာနော်ပုံနာရေးတဲ့ခန္ဓာ၅ပါးစီဖြစ်ပြတာရှိတယ်လို့အယူယူလိုက်တော့တဏှာမာနဒိဋ္ဌိချုပ်ရင်ဥပါဒံရုပ်သိရင်ကြီးစုညတဲ့ပုံနာရေးတယ်ဒါဘုရားပြတာနော်အဲ့တဏှာမာနဒိဋ္ဌိတရားတွေလားပပင်စာတရားလားပပင်စာတန်တရာနေချေတရားကိုပပင်စာလို့ခေါ်ဘာတွေရှိတယ်လဲအိုရာကနာယနာကတေယောဥနာတိတဲ့ဆက်မပြောင်ချက်ပေးတာကိုပပင်စာလို့ခေါ်သည်တရားကိုယ်တွေပြောပါစင်တဏှာမာနဒိဋ္ဌိဟုတ်လားတဏှာမာနဒိဋ္ဌိဟုတ်လားဒါခင်ဗျားတို့ဖျားပြေတာလေးဟောနော်အဲ့တော့စဉ်းစားကြည့်ပေါ့ခန္ဓာ၅ပါးကပြည့်ပြည့်ဖျားယူရမယ်တတိယရှုရဉာဏ်ကမယ်ဟုတ်လားဘယ်အပြည့်တရားကိုဒီဉာဏ်ကသာရအောင်မလဲလဲ
မသားကသားရတဲ့ဒါနာတနာချုပ်မချုပ်ဥပါဒ်ကြီးထွားနိုင်မရှိပါဘူးမလားဥပါဒ်မမကြီးထွားပါဘဲနဲ့ကံမြောက်တဲ့ရှိပါမလားအဲဒါပေမဲ့ကံမမပြောက်ပဲနဲ့ခင်ဗျားတို့နောက်လာခန္ဓာရရတဲ့ရှိပါမလားခန္ဓာမမရပဲနဲ့ဝနာတိတွေ့ရရှိပါမလားအဲ့လိုတော့မြင်ထားလိုက်နော်နောက်ခန္ဓာမလားဆိုတော့နောက်ဝနာတိမရတော့ကိုပြောတယ်လို့အောက်မိထားပါဒါတော့မိသားပါဒါမှနိဗ္ဗာန်နိဗ္ဗာန်ဆိုတော့ကဟုတ်လားပဋိသင်္နေပဋိသင်္နေနေခြင်းကနိဗ္ဗာန်။ဥယျင်းကနိဗ္ဗာန်။နာခြင်းကနိဗ္ဗာန်။မဗ္ဗယာမံပြီးရင်နိဗ္ဗာန်။နိဗ္ဗာန်ရောက်တယ်လို့ဖြေလိုက်ဒါပါပဲ။ဟုတ်ပါလား။နောက်တကဘယ်အပြစ်တရားအကျော်မတော့မအောင်လို့ပြက်လားငါမအောင်လို့ပြက်နေလား။ငါမအောင်လို့တော့ဗာဒိတိပြုံနေ။တက္ကရာဒိတိပြုံနေမြဲလို့ပြက်လားမမြဲလို့ပြက်နေလား။မြဲလို့ပြက်တဲ့သဘောကျတော့မြဲတယ်လို့ယူမှလည်းဘာဒီဒီပြောမလဲသတ္တတာဒီဒီပြောဘယ်ဘဒုစားတို့နဲ့အသက်ရှင်နေအစားတို့မဲ့ကင်နဲ့အသက်ရှင်တဲ့သဘောကျတော့ပြက်ထွက်သွားတာဟုတ်ပါလားပြက်ထွက်သွားတဲ့မဟုတ်တဲ့သဘောကျတော့ပြက်ထွက်သွားလို့ယူမှလည်းဘာဒီဒီပြောဘုရားမုန်းနဲ့ဒိဋ္ဌိပြုတ်နေတော့ဒိဋ္ဌိဘာရန်ကြီးထွားနိုင်ပါဦးမလားဒိဋ္ဌိဟုတ်တဲ့ကံနဲ့မြောက်ပါဦးမလားဟုတ်နေရဲ့ဘုံကြီးအပေဘုံကြီးပြောက်မနေဘူးလားဒါလုံးမိဒါပဲနောက်တစ်ခါအပြစ်ကိုအမှန်မြင်တဲ့ဉာဏ်ကဉာဏ်သမားကဘယ်လိုပြေကလာဒီအပြစ်ကြီးအကြောင်းတူပြေကလာမာနတဲ့ဆရာချီအောင်မလဲလေအဲငါအပြစ်ကြီးပဲငါအပြစ်ကြီးပဲဆိုဘယ်သူမာနတဲ့ဆရာချီအောင်မလဲမာနပါမလားတော့ပဲနဲ့ဟုတ်လားမာနုပါတဲ့ကြီးထွားနိုင်ပါအောင်မလားမာနကိုချုပ်တဲ့ကံမြောက်ပါအောင်မလားအဲအမျိုးယုတ်အဖြစ်ကလည်းလုံးပြင်းသွားပါပြီဒါဘုရားဖြစ်တယ်နဲ့ပတ်သက်ပြီကလားခရတုပဋိသုဘာတိနဲ့ခန္ဓာဖြစ်တဲ့အချိန်ထိုးပြလို့အောင်မိတာပါအရှင်ရေရဘုသံတရာလေးပြတုံးကသံတရာလေးပြတုံးတာဆိုရင်ဟုတ်ပလားခန္ဓာသဘောကခန္ဓာငါးပါးခန္ဓာသဘောခန္ဓာပြုတ်နဲ့ဖြစ်ပြရှုတဲ့ဉာဏ်ကမဲ့ဖြစ်ပြကဘာတေသာရှုတဲ့ဉာဏ်ကဘာတေသာကဲပြကြီးအကြောင်းပြပြီကလားဒီဉာဏ်သမားကလောဘဖြစ်ဦးမလဲလဲလောဘမှမဖြစ်လောဘဆိုတာတဏှာဟုတ်လားတဏှာမှမဖြစ်တော့ဘဲနဲ့လောဘတဏှာမှမဖြစ်တော့နဲ့ဥပါဒံကြီးထွားနိုင်ပါမလားကံမြောက်ဆက်ရှိပါမလားဟောပိတ်ဖို့ပြောက်မနေဘူးလားဒါတစ်ချက်ဒါအလျားပေါက်တဲ့ပဋိသောမှာပြတ်ဖို့သူလောမိတ်ထားပါနောက်တစ်ခါဒီခန္ဓာကဘာဖြစ်ဖြစ်တာရှိတယ်လို့ယူယူလိုက်တော့ဟုတ်လားဘယ်အပြစ်ဒီအကြောင်းပြုဘယ်အပြည့်ကြီးကိုဒီညာပြမတာရှိအောင်မလဲလေအဲမပြမလို့ပြမတဲ့ဒေါသကိုချုပ်မနေဘူးလားဘောင်းကောင်ဒေါသချုပ်နေပါနောက်လဲအာတော့တွေဟဲ့လာနေမအောင်မလားအာတော့မှမလာဘဲနဲ့နောက်တော့အဝိဇ္ဇာကိုကျေစုနိုင်မအောင်မလားအဝိဇ္ဇာမှာကျေစုမပြုပါဘဲနဲ့ခရတ္တသင်္ခါရကံတရားရှိပါအောင်မလားကာမမပြုတ်တဲ့ဘယ်လိုလုပ်ပြီးကလားငရဲခန္ဓာရနိုင်မလဲကြလုံးမိတာပါနောက်တကအမှန်ကိုမြင်တယ်အမှားသင်မနေဘူးလားမှန်ပါဗျာအမှားသင်တာဝိဒါချုံမချုံမှန်ပါဗျာအဲကံသင်္ခါရချုံမချုံမှန်ပါဗျာတိရိစ္ဆာန်ပုံညပြောက်မနေဘူးလားမှန်ပါဗျာအဲဒါဖြင့်သမှုရိယပေတ္တပေတယ်လဲမခင်မဲဟုတ်လားဒုက္ခတွေနဲ့အဆက်ပြတ်စေတယ်လဲမခင်မဲဒါဖြင့်သမှုရိယသိရင်ဒုက္ခကြီးမှာတော့နိဗ္ဗာန်တော့မဆိုနိုင်ဘူးလားမှန်ပါဗျာအဲဒါကပဋိစ္စသမ္ပနားလေလို့သိရတဲ့နေကံရှင်းသွားပြီเนาะဒါမနေ့ကဒီတိောက်ရောက်ခဲ့ပြီဒီနေ့ဘုံနာခင်ဗျားတို့သိဆုံးမတရားနားလေပြီးသားကိုရှင်းသွားတာဘုံနာကနားမလဲတော့မရှင်းသေးဘူးဆက်ပြောမေကုံမေုံမှာနောက်တော့မေကုံလည်းမနော်ကောင်းပါပြီတဲ့ခန္ဓာ၅ပါးစီဖြစ်ဖြစ်ခန္ဓာ၅ပါးစီဖြစ်ဖြစ်တရားရှိတယ်လို့ယူတဲ့ယူလို့တော့တဏ္ဍမာနဒိဋ္ဌိချုပ်ရင်ဥပါဒံယုံသိရင်ကျေးဇူးများတယ်လို့ရှင်ကြီးကတော့ပြေတော့ကျင့်တော့ပါပါပြီတဲ့တို့ဆိုဆက်မေးပြရသေးအောင်တဲ့အဲ့တဏ္ဍမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ပြီးဘယ်သွားသေးသလဲတဲ့သာပြီနော်ကြည်လားနိဗ္ဗာန်ပေါ်မနေဘူးလားနိဗ္ဗာန်နိဗ္ဗာန်သမှုရသိရင်ဒုက္ခကြီးသွားတော့နိဗ္ဗာန်လို့မဆိုနိုင်ဘူးလားဒါခင်ဗျားတို့နားလေတဲ့နီးကျန်ပဋိသင်္ခါကညာရှိဘုရားနာတဲ့နီဟုတ်လားဘုံနာကပဋိသင်္ခါတရားနာမလဲတော့နိဗ္ဗာန်ပေါ်နေတာကိုပင်လေဒိဋ္ဌိနဲ့ပြောင်းတော့မိလာတော့မဆိုနိုင်ဘူးလားမှန်ပါဗျာဟုတ်ပါပြီအဲ့ခန္ဓာ၅ပါးဒီဖြစ်ဖြစ်တာရှိတယ်လို့ယူယူလိုက်တော့တဏ္ဍမာနဒိဋ္ဌိချုပ်ရေဥပါဒံယုတ်သိမ့်တယ်ဆိုတော့ကြီးသူများတယ်ဆိုတာ
သဘောကြပါပြီတဲ့သက်ပြေပြသေးဦးလဲအဲ့ဒီတဏမာနဒိဋ္ဌိချုပ်တဲ့ဘဝပေးဘယ်သွားသေးသလဲတဲ့ဘယ်သွားလို့လဲငါမဖြေနိုင်ဘူးပုံသားရတယ်ဖြေလို့ကဖြေပါမလားမဖြေပါဘူးဗျာအဲတဏမာနဒိဋ္ဌိချုပ်တဲ့ဘဝကိုသိရင်တော့ပုဂ္ဂိုလ်နဲ့ပြန်မေးလာတာနော်နိဗ္ဗာန်ကိုပေါ်နေတာနိဗ္ဗာန်ပေါ်နေတာကိုနိဗ္ဗာန်ကိုပြန်မေးကလားဒိဋ္ဌိနဲ့မေးလာပြီဒါပေမဲ့ဒိဋ္ဌိနိဗ္ဗာန်ကရှုပ်နေတာရှုပ်ဖြတ်ခနေတာဟုတ်လားအရှုပ်ဒိဋ္ဌိတို့တခုချင်းဆွဲထုတ်ပြတဲ့ဓမ္မရှင်းရှင်းနိဗ္ဗာန်ကကြံမယ်လို့အောင်မိထားပါဘယ်လိုသဘောပေါက်ထားပါဒီမဲ့အဲ့တော့မေကွန်းတဲ့ဘုရားကပယ်လိုက်ပြီနော်ဘယ်သွားတယ်လို့ငါမဆိုနိုင်ဘူးကွာတဲ့ဆိုလိုရောဖြစ်ပါမလားဖြစ်ပါပါဘုရားဖြစ်တဏမာလေးဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်သိရင်ဘယ်မှမသွားတော့ဘူးလားအဲ့ဒါလို့လည်းငါမဖြေနိုင်ဘူးတဲ့အဲ့ဒါလို့ဖြေလို့ကဖြစ်ပါမလားဖြစ်ပါပါဘုရားနမေကွန်းရှိသွားပြီနော်ဒါပေမဲ့အဲ့တဏမာလတိချုပ်တဲ့ပုဂ္ဂိုလ်ပင်မသွားကြည့်တယ်လဲသွားကြည့်တယ်လဲအဲ့ဒါလို့လည်းငါမဖြေနိုင်ဘူးကွာတဲ့ဖြေလို့ဖြစ်ပါမလားဖြစ်ပါဘူးဗျာတဲ့တဏမာလတိချုပ်တဲ့ပုဂ္ဂိုလ်ပင်မသွားဒီမို့သွားတရားအောင်လာအဲ့ဒါလို့ငါမဖြေနိုင်ဘူးကွာတဲ့ဖြေလို့ဖြစ်ပါမလားဖြစ်ပါဘူးဗျာအဲနိဗ္ဗာန်ရုပ်လုံးပေါ်နေတာကိုပင်လေးဒိဋ္ဌိလေးမျိုးနဲ့ပြန်မေးလာသည်ဘာသာမလဲတဲ့အပြည့်ဒီနိဗ္ဗာန်နားလည်ရင်လည်းဘာနားလည်အောင်ကြိုးစားမယ်အပေဘေးမမလူကင်းပြီးတော့ဒိဋ္ဌိပြုတ်ခြင်းလည်းဘာနားလည်ရမယ်အဲဒါမို့ဘုရားဒီလိုနားတော့ပဋိသင်္ဂမတရားနားလည်လို့အရေးကြီးတာအားမကြီးဒီလိုသဘောပေါက်သွားပါခုသူမေးတဲ့မိကုံးလေးကဘုရားအကုန်လုံးဟုတ်လားဘယ်သွားလို့လဲငါမပြေနိုင်ဘူးကွာအဲ့ဒါလို့လည်းငါမပြေနိုင်ဘူးငါမပြေနိုင်ဘူးဘုရားကမိမျိုးတို့အကုန်ပဲမချဘူးလားအဲအဲ့တော့မှပုံနာကလက်မှန်ကြသွားတယ်နော်ခက်တယ်တဲ့ရှင်ကောမန်မေးပြေလုပ်ခဲ့တာပရမဘိုင်းကရှင်တော့ခုညနေမှရှုပ်သွားပြီတဲ့ဟုတ်လားနောက်တော့သူကမေးခွန်းဆက်ပြီးတော့မေးတယ်လည်းမကြမ်းတော့ဘူးတဲ့ညံတုံးသွားပြီတဲ့တို့တော့သူမေးတဲ့မေးခွန်းလေးကိုလေးမျိုးပြေလို့လဲအပြေမပေးလို့လဲမကျင်းတာဘူးတဲ့တလူလာတယ်နော်အဲ့တော့တဏမာနတိကျွတ်တဲ့ပုဂ္ဂိုလ်ဘယ်သွားသေးလဲဘယ်မှာမကြောက်ဘူးလားမသွားကြည့်တယ်လဲသွားဒီလားကိုကမသွားသေးဘူးသွားသေးညာလားဟုတ်လားဒီမိကုံးလေးချက်ကိုရှင်ယောရပါကဘယ်သွားလို့လဲငါမပြေနိုင်ဘူးကွာအဲ့ဒါလို့လည်းမပြေနိုင်ဘူးမပြေနိုင်ပြီးတော့မပြေနိုင်ပြီးတော့ဖြေတာတော့သူ့မှာနောက်တော့ဆက်ပြီးတော့မေးရမေးရတရားမရှိတော့ဘူးတဲ့ဟုတ်လားထပ်နောက်တော့ဆက်ပြီးတော့မေးရတရားမရှိလို့ညံတုံးသွားပြီတဲ့တို့တော့သူ့ရဲ့မိကုံးလေးမျိုးကအပြေမပေးလို့လဲမကျင်းတာဘူးတဲ့တလူလာတယ်နော်အဲ့တော့ဘုရားကဖြေလိုက်ပါပြီပုံနာအေးတဲ့မိညာတုံးရမှာပဲတဲ့မိညာတုံးတာငါကျင်းတတ်တယ်တဲ့ဟုတ်လားမင်းသိရင်လည်းဟုတ်လားတဏမာလေးတိချုပ်တဲ့ဘုကိုသိဘယ်သွားသေးလဲဘယ်မှမသွားတော့ဘူးလားမသွားကြည့်တယ်လဲမသွားကြည့်တယ်လားမသွားစီမသွားရတဲ့အောင်လားဒီမိကုံးလေးရက်ကိုတဲ့မင်းသိရင်ဒီမိကုံးလေးရက်ဆိုတော့လေးရက်ကိုတဲ့မင်းတာမညဆရာသမားမျိုးမိဝတ်ရှိကြတယ်လို့အမှန်သိရမှာမဟုတ်ပုံနာရေးတဲ့ခန္ဓာပဋိစ္စသမုပ္ပါဒ်ရနားလေဆရာသမားမျိုးရှာကြံပြီးကမိဝဲစိကပြီးနိခံကျင်တော့မှာမင်းလိုရင်လည်းဖြေလိုက်အမှန်ပြရမယ်ပုံသားရည်တဲ့ပဋိစ္စုံပဋိစ္စုံမသိဘူးဘလောက်ရည်ကြီးတယ်လားဖျားကိုရမယ်ခုကိုရနှုတ်တော်ကဖွင့်တော့ဖြေလာပါပြီဟုတ်ပါလားအဲ့တော့မင်းသိရင်လည်းဖြေလေးမျိုးဟိုတည်းမင်းသမညဆရာသမားမျိုးမိဝဲစိကနဲ့ပြင်းအမှန်ပြရမယ်ပုံသားရည်တဲ့ခန္ဓာပဋိစ္စုံမသုံးသင်ဆုံးမညွန်ပြတ်တတ်တဲ့ဆရာသမားမျိုးတမင်ရွေးချယ်ပြီးတော့မင်းနိခာသီကဘာမှမင်းသိရင်တည်းအဖြေလေးမျိုးအမှန်သိရမှာပုံသားရည်တဲ့တဘောပေါက်ကြပါဗလားအဲဓမ္မောင်ကြဒါဘုဒ္ဓညာနာသာတပတိဒီတဘောကြဒါဘုဒ္ဓဟုတ်တယ်မှာကခန္ဓာပဋိသမောသွန်သင်ဆုံးမှညွန်ပြတာ၍ဟုတ်လားဒိဋ္ဌိကိုဖယ်ခွာပေးနိဗ္ဗာန်ကိုလျောက်ညွန်ပြပေးတဲ့တထာဆရာကောင်သမဏတမကောင်မျိုးပရိယေတိတဘောမရကြရှာဖွေကြမိဝဲကြသီကကြနှခွန်သောစကားမပြောတဲ့ဗျာခုံးနည်းနဲ့အမှန်ပြောလေးကြီးတယ်ဗျာတရားဖြင့်44ကျိအလာရူတော်အချက်မြင်1990ကျိတာမန်လေးအကြီးကြီးပဲဆိုဗျာဘုရားမိတ်တလောက်မမာရန်ရာဒီလိုတရားလည်းကတရားဓမ္မပဋိစ္စသမတရားနားမလဲရင်နိဗ္ဗာန်လည်းနားမလဲနိုင်ပဋိစ္စသမတရားနားမလဲဒိဋ္ဌိလည်းမပြုတ်နိုင်ဒီခဏအနမနကသံသရမှာဘောခန္ဓာမျိုးစုံကျင်းနေကြရဒီများအပယ်လေးပါးမှာအမြဲနဲ့အင်္ဂါသဘောအနေကြခဲ့ကြဒါသည်ပဋိသောသမတရားနားမလဲတဲ့အပြစ်တင်နေကြတာသူလုံးမိထားပါဒါပေမဲ့ပဋိသောသမတရားကိုခေါင်းကြီးကြပြီးက
လားလူရင်းကြဆုံးပြိဋ္ဌာန်ကိုပြိဋ္ဌာန်မှာဒေသနာတော့ယဟုတ်တယ်မလားသူစဉ်ဆုံးမှာညွန်ပြပေးကလားခမရတို့အဖေလေးပါပေးကတေးရောင်ဒိဋ္ဌိကိုလည်းပယ်ခွာပေးသည်နိဗ္ဗာန်သောကောင်းလက်ရှိဘဝခန္ဓာဖြစ်တဲ့အရောက်ဆန်းနေအောင်လဲအစ်စ်စားတဲ့လောကကြဆုံးမှာဘေးနေသည်အဲ့ဒါကကြီးလို့ရှိမဟုတ်စီရတော့ဖျက်ရဥပနိဒတခုတည်းပဲရှိမယ်ဆိုရင်ရှိတယ်ဆိုရင်ခမရတို့လက်ခံနိုင်ကြမှာပါပဲဒီလိုသဘောပေါက်တာပါဒါမို့ဓမ္မသောဥပတိတက်ကရုပ်နေတယ်ခင်ဗျားတို့နဲ့အထုတ်တတ်တာချင်းတော့တူယူကြပြင်ပါပေါ့အသိဉာဏ်မှာတော့ခင်ဗျားတို့ကသာပြီးသားသွားပြီးသားပဲသောတာရေသောတာပဋိသောမရိယဆိုတာကသုဒ္ဓဘာသာနာမည်ခါလဲနားလေတဲ့မျိုးမဟုတ်ဘူးဒီလိုအောင်မိတ်ဒါပါတော့အနေနဲ့သုံးတရားကိုပြောပါမယ်ပဋိသောမတရားပဲအခက်ကုန်တရားကိုပြောပါမယ်ပဋိသောမတရားပဲဘုရားဘာသာမှန်ကနာအလက်သင်္ကုန်တရားကိုပြောပါသလဲပဋိစ္စသမ္မာတရားပဲဒီသာနာရိသဗုဒ္ဓဘာသာစစ်စစ်မှန်မှန်ဖြစ်ပါမူကပဋိစ္စသမ္မာတရားသည်နာမလည်းလုံးဝမဖြစ်တဲ့တရားဒီလိုအောင်မိတ်ထားပါခုဖျားဖြေပါပြီဟုတ်လားပုံနာရေးတဲ့တဏမာနတိတိချုပ်တဲ့ပုဂ္ဂိုလ်ပြီးဘယ်သွားသေးတယ်လဲဘယ်မှမသွားတော့ဘူးလားမသွားရည်တဲ့သွားရည်တဲ့လားမသွားစီမသွားစီအောင်ညာလားမင်းမေးတဲ့လေမေးကိုယ်လေးမှာမဖြစ်နိုင်ဘူးလေဘယ်သွားလို့လဲငါမဖြစ်နိုင်ဘူးလေဟုတ်ပါလားအဲ့တော့မှဘုံနာကခက်တဲ့ချင်းကောင်းမှနဲ့အရင်မေးဖြေတယ်လို့ခဲ့ရတာပြေလေကလားအခုဒီမေးကွန်းလေးကိုလေးကွန်းကိုအဖြေမပြီးတော့နောက်တော့လည်းသူ့မှာဆက်မေးကြမယ်ကြီးလို့ညံတုံးသွားပြီတဲ့သူ့တော့သူ့မေးတဲ့မေးကွန်းလေးမျိုးကိုမဖြေလဲမကျင်တာဘူးတဲ့ဘုံနာတဲ့မင်းညံတုံးမှမှာပဲတဲ့မင်းညံတို့လားငါကျင်တဲ့တဲ့အဲ့တော့မင်းသိရင်အဖြေလေးမျိုးမင်းမေကုံလေးမျိုးအဖြေလေးမျိုးဟုတ်တယ်မင်းသာမညဆရာသမားမျိုးမိဘသိကနေရင်အမှန်တရားမှမပုံနိုင်ရတဲ့ခန္ဓာပဋိဒေါကမှသူနဲ့ဆုံးမညတ်တဲ့တတ်တာဆရာကောင်းသမားကောင်းမျိုးကိုမင်းရှားပုံမှုကသိကဒီခံကျင်တော့မှမင်းသိရင်အဖြေလေးမျိုးအမှန်တရားမှမပုံနိုင်ရတဲ့ဘယ်လိုသဘောပေါက်တာပါရှင်းကိုရှင်းကြပါလားသူတော်တဲ့မင်းနားလေရနားလေရနားလေရငါဥပမာလေးနဲ့ဖြေမဲတဲ့လာပြီနော်မင်းနားလေရနားလေရငါဥပမာလေးနဲ့ဖြေမဲတဲ့ဆိုကြပါစို့ဘာတဲ့အရှိရမဟုတ်လားမိဘုံတခုအဲမိဘုံကြီးရှိနေတယ်မင်းမြင်လားတဲ့ခရရကိုယ်နဲ့ဖန်သေးနေဖန်လိုက်ပါပေါ့ဗျာမြင်ပါတယ်တဲ့ဟုတ်လားအဲ့ဒါဘာဖြစ်လို့ပြီးတောက်နေတယ်ပုံနာရည်တဲ့လောင်းသာရှိလို့တောက်တာပေါ့ဗျာတဲ့လာပြီနော်အဲ့ဒါနဲ့မင်းဘာမီးလို့ပြောမလဲပုံနာရည်တဲ့โอ้นวาจีจอกหลองน่ะแหละนวาจีมีบ่พะยาเด้นวาจีหยอกมีบ่พะยาเม็ดหลองน่ะเม็ดมีเด้ทิ้นหลองน่ะทิ้นมีเด้วามีเด้วาหลองน่ะวามีบ่เด้หอบล่ะด่าผีอ่ะมาเว้ยเนาะเอิ่มบ่แค่จิรอะระกะพะยาก็เมี้ยงคุ้นเลยนี่มีไล่ตาเนาะเออแล้วขะแม่จิรขันธ์นายะหลองล่ะตาพี่เนาะขันธ์นายะบ่าโอ้กิเลสตาเด้ก็หลองมีกิเลสตาเด้ก็หลองมีပုထုဇဉ်ပုထုဇဉ်ခင်ဗျားတို့ကပုထုဇဉ်ဖြစ်စေအရိယာဖြစ်စေခန္ဓာကလောင်သာပဲဟုတ်ပါလားအဲ့တော့မိကသရဘာမရှိသေးဘူးလားမရှိပါဘူးအဲမိသရဘာဆိုတာကလောဘမိဒေါသမိမောဟမိဟုတ်လားဒေါကပရိဒေဝဒုက္ခဒေါနတာဥပါယတာနောက်တကဇရာမိပြာဒီမီမရဏမီဘောင်းတတမီသလုံးမိထားပါဒါဖြင့်ခေပုထုဇဉ်နေကြတော့တတမီအကုန်ဟုံးတော့လောင်နေသည်အရိယာဓိသောမှကိလတာမိမိရိမ့်မိတာပြိယာဓိသောမှသရာမီကလောင်နေသည်ပြာဒီမီကလည်းလောင်သေးပဲမရဏမီကလည်းအဆုံးစွန်တောင်းလောင်မှာပုထုဇဉ်နေကြတော့တတမီအဲ့ဒီတဲ့ခါကြတော့သုံးမိဟုတ်ပါလားအဲ့ဒီခါကျတော့ခင်ဗျားတို့ကိလေသာမိရတော့အခိုက်ငြိမ့်နေတာဗောသို့သောသရာမိရငြိမ့်မလားအင်းရင်းနဲ့လောင်နေတာပဲဟုတ်လားဗျာဒီမိရကမလောင်မေဘူးလားမလောင်ပါဘူးဗျာမရဏမိရချမ်းသာပါလားမရှိပါဘူးဗျာဒီခန္ဓာရတဲ့ပုဂ္ဂိုလ်မှာမိဘအမြဲတမ်းတော့တင့်တဲ့ပုဂ္ဂိုလ်တွေဒီခန္ဓာရလောင်သာဆက်တပါးသောတိတေသာလောင်ပြီးလောင်ပြီးတဲ့လောင်သာတွေ့နေတာကိုဟုတ်လားခန္ဓာခေါ်သည်30ဘုံသားလေးလို့ခေါ်သည်ဒီမိလွတ်တဲ့30ဘုံ30ဘုံထဲမှာမိလွတ်တဲ့ဘုံတဘုံတစ်လေးရှိကောင်းပါမလားဟုတ်ပါဘူးအတုခန္ဓာကလောင်သာလူကိလေသာကလောင်ပြီဟုတ်လားလောင်လူကိလေသာနဲ့လူကိလေသာလောင်ပြီနဲ့လူခန္ဓာလောင်သာတရားကိုလူပြီလူဘုံလို့ခေါ်သည်
နတ်ပြည်ကျတော့နတ်ခန္ဓာလောင်စားနတ်ကိလေသာကလောင်ပြီနတ်ကိလေသာကပိုးပြီးတော့ပြင်းတယ်နော်အဲ့လိုမိထားပါခဲ့လူပြည်မှာအပြောလုံလို့ပက်လက်လန်လက်သေးတာမရှိပါဘူးနတ်ပြည်ကျတော့ခိတ်တာဘရောသီကနာဒီအပြောလုံလို့သေးတာနတ်တုတ်တာတခါရင်တလာခွဲနှစ်လနောက်တော့မစားပဲနဲ့ဟာရသာယုတ်ကပြည်စုံနေတာပဲသူတို့အဲ့လိုကြီးကိုခါတယ်တလာဝင်တာကြီးမစားပဲနဲ့နေနေတော့ဒီနတ်တုတ်တာကအဟာကကျေးဇူးရှိပါသားနဲ့အဲ့ဒါကိုတလာခွဲနှစ်လတောင်နောက်တော့စားဖို့အတွက်အဲမိမိရောရောနဲ့ပျော်ပါနေကြတော့အဲအချိန်လုံးမှစားတော့ဝမ်းမီးရမခံနိုင်တော့လောင်းလို့ပြောင်းသေးတာပဲနောက်တခါမနောဘတော်သီးကနတ်ဒီတယောက်နဲ့တယောက်ဟုတ်ပလားအယောင်ဝါချင်းပြိုင်ညာပိတ်မှန်းချင်းပြိုင်ညာတကိုးချင်းပြိုင်ညာချူရချင်းပြိုင်ညာတယောက်နဲ့တယောက်ခါလဲမနာလိုအိတ်သားလေးများပြီးကလားနှစ်ယောက်သေးရပြန်ရောပြင်းပြင်းမှာဘလောက်ပဲအိတ်သားကြီးကြီးနေပါဟုတ်ပလားအိတ်သားလုံးအကြီးလုံးလို့သေးတဲ့မသားမရှိပါဘူးမှတ်ပြီးကြတော့သေးတယ်နှစ်ယောက်လုံးသေးတာဒီလောက်မိထားပါဒါမို့လူကြီးလေးသားကလောင်သားလူခန္ဓာကလောင်ဟဲ့လူကြီးလေးသားကလောင်ပြီးဒုက္ခနာကလောင်သာဟုတ်လားနောက်တကနတ်ခန္ဓာကလောင်သာနတ်ကိလေသာကလောင်ပြီးနောက်တကမြမခန္ဓာကလောင်သာမြမကိလေသာကလောင်ပြီးအဲ့ဒီမှာသာကဥပမာပေးတာနော်အဲ့တော့တက္ကဒိဋ္ဌိဟာတဲ့အဲ့ဒီ30ပုံသားတွေမှာဘေပုံဘေဌာနသာဘေပုံသားတွေတက္ကဒိအာကောင်းဆုံးတဲ့ပုသင်မြမတွေတဲ့အဲ့လိုဝေဖန်ပြတာနော်ပုရိသေမြမတွေငါတော်တပိဒါဘသူကြီးလဲအဲ့ဘသူတို့ဟိုကြီးဦးမတဲ့လည်းနဲ့ငါဒီတော့ထားလိုက်တာတဲ့ဘက်ကဒီဒီဒီရပ်ပြီးမှာထိနှဆိုင်တဲ့ဘီထွန်းထိနှဆိုင်ပြီးတကယ်လို့အာကောင်းဆုံးဆိုပဲတဲ့ဘမပြီးမှာတဝင်းဝင်းဓမ္မပြီးမှာတကင်းနဲ့တဝင်းဝင်းဘယ်လိုပဲတည်တယ်ဆရာကလည်းဟုတ်လားအဲ့တော့အဲ့ဒီကိုအချိန်ကုန်ရင်ဓမ္မခန္ဓာသုတိနေသီလုံးကဝဇိညာမတရှုံရှုံအဲ့ဒါခိတ္တတာဘီပိသင်တော်မိတာတို့ကုထုဇင်မှန်က30ဘုံနေမှာအနာဂါအရိယနဲ့ယဟနာအရိယတဲ့ပြိပတ်နေထိုင်ကြတဲ့သုဒ္ဓဝါဒ5ဘုံအာဝိယာအတ္တဘသုဒ္ဓတာသုဒ္ဓတိအာကဏိတာကဘာ1000ကဘာ2000ကဘာ4000ကဘာ8000ကဘာ16000အဲ့ဒီ5ဘုံချန်ကျန်တဲ့66ဘုံနဲ့အကုန်လုံးခြေရဆုံးမူလားဗာပြီခြေရဆုံးမှုဆိုညာက20နှစ်ကြာဘုံတရားအောက်ကပယ်မင်းပိုင်ဒီဒီမပြုတ်တဲ့ပုထုဇဉ်ကတိနဲ့သံသရာတကြောမျိုးရည်နဲ့မျိုးရမှာတော့ကြောက်ကြကောက်တာအခြားမရှိလို့အောင်းမိတာပါဒီ30ဘုံ3ငါခမရကောင်းဘုံလားမိဦးတော့နဲ့ဘုံကြီးလားမိဦးတော့ပါဘုရားဟဲ့ဒီမခိုင်းကြတဲ့လူပြီးဟုတ်လားလူပြီးကအတ္တတန်တို့လို့မျက်ပြီးတက်ပြီးကနေကျင်များလဲမိဘုံပြောင်းတူတယ်လို့မရမစုံနိုင်မေဘူးလားမနိုင်ပါဘူးဗျာနာကနင့်တဲ့အသက်ရှိတာမြမကကဘာချင်းမလားအသက်ရှိတာမြမပြီးပြောင်းပြောင်းနေအောင်ပါပါပဲဆိုရဲလဲဒီဘုံပြောင်းတို့တာပါပဲဒါလို့မဆိုနိုင်မေဘူးလားဆိုနိုင်ပါဘူးတို့ခဲကျွတ်အနမ်းတဲ့ကသံသရာပါဘဝခန္ဓာမျိုးဆိုခြင်းလေကနာမိဘုံတိုးတဲ့ဘဝမှာလူကင်းကဘူးကြပါသလားဆိုနိုင်ပါဘူးဗျာမလူဘူးလို့အောင်မိတာပါတို့သုံးတဲ့ဘုံအခြေအားသုံးကဒါဒီမိဘုံပြောင်းဝင်တိုးခဲ့တာပဲကျတော်မိတ်ကြပါဒါမို့ဇာတိကသုံးပါတာနော်ပုဗ္ဗလမျိုးမိကိုတို့ကိုညွတ်နေလာပြီပုဗ္ဗလလေးပြီးတို့တာတိဋ္ဌာမို့တို့တာတခါတို့လို့တခါပဲသိမယ်ခမဲကြည့်တာဘယ်နှခါတို့လို့ဘယ်နှခါသိကြကြပြီအဲမကြီးမတို့နဲ့တို့ကြပြီမကြီးမတို့နာသိကြပြီဒါပေမဲ့တတ်တော်တူတယောက်သိလို့ကြတယ်ညိုတွေကိုမပုံမစုမစုမမြင်ပါမနဲ့ပုံထားလို့ရမစင်းဝေဘုံကတောင်းမှာနေနေတဲ့ဆိုပဲဝိပုံလာတော့ဘလို့ပြင်းတယ်လေဆိုရင်အကောင်းကောင်းတန်လူတော့တက်မင်းလေးလောက်တက်မှာတောင်ထိတ်ကိုရောက်တယ်ဆိုပဲလေးရလောက်ပြန်ဆင်းမှာတောင်ချီကိုပြန်ရောက်တယ်ဆိုပဲတော့ဘုရားပေါင်းကလည်းဘယ်နှစုပွင့်သွားခင်းကတဲမုံများမကဒါပြန်ယူပေါင်းတယောက်တယောက်မှာဘယ်နှပုံပုံကြီးပုံဘူးကြကြပါလဲအကြီးတွက်မကြီးဘုရားနဲ့တိုင်ရတော့မှာဟိုးဒါအယူဖြစ်တဲ့ဘဝအယူရှိတဲ့ဘဝဟုတ်ဘူးလားအယူရှိတဲ့ဘဝနဲ့အယူမရှိတဲ့ဘဝဘယ်အဖြစ်များပဲလေအယုမရှိတဲ့ဘဝကဘို့ဖြစ်များလေဟုတ်လားတီတို့မြော့တို့ပိတ်ကြီးတို့ဟိုချင်းတို့ယင်းတို့ခြာဖုံးတို့ကြည်ဖို့ကြည်မောက်တဲ့အယုရှိပါမလားအဲအယုမရှိတဲ့ဘဝဖြစ်ရတာပုံရတဲ့ဆိုပဲတမပတ်တော်တုတ်တော့တီတို့ကြရတဲ့မျက်ရည်တွေဟုတ်လားစူပေါင်းတူလောင်ထားလို့ရမယ်မာသူမှုတွေလေးတွေမှာနေနေတယ်ဆိုပဲ
လောင်းမရပါဒါမဲ့ရုပ်နာခန္ဓာရလည်းမြတ်ဒီခဲတို့မိဘေးသိနေကြလားလောင်းပြီးတော့ပြောင်းဖို့ကြည့်တယ်ပဲဇရာမိကခမရွေးရင့်ရောင်းလောင်းနေပါပြီဆွေမြည်တဲ့ခဲကဗျာဒီဗျာဒီမြဲလည်းအပိဓာလောင်းမှာပါပြိမမရဏမိမှာလာသုံးကြပါပါဒါမဲ့ကံမကောင်းအကြောင်းပင်လို့ခဲသုတိမနေပြည်သွင်းကြမလားမိဘေးသိနေကြလားပြောင်းကြရမလားအဲဝိပဿနာညင်တကယ်ညင်တာလဲလောင်းလိုက်ပြန်လိုက်လောင်းလိုက်ပြန်လိုက်ညံနဲ့မှရှင်းလာလိမ့်မယ်နော်ခင်ဗျားတို့အဲ့လောက်ပြောမကြိုးစားပြဘူးကြမကြိုးစားဘူးကြသေးလို့ဘယ်လိုမိထားပါကျင့်ဝင်ရှင်းကြပါလားဒီ30ဘုံသုံးလို့အကောင်းဘုံလားမိဘုံလားဘုံပါဗျာတော့ဘုရားကိုယ်တော်မြတ်တေယောဘဝေအဂိရံဟူရဓာတပံတေယောဘဝေဘုံသုံးပါတို့သည်ကာမဘုံယူပါဘုံအာယူပါဘုံဟုတ်လားဘုံသုံးပါတို့သည်အဂိရံဟူရမိဟုံးတော့တယ်မိဒီလိုဓာတ်ပါရှုရမယ်ဆိုပဲဒီလိုဆိုအောင်မိထားပါဒါပေမဲ့မိတို့ဘွားကခမည်းတော်ကင်းညာလုံးကြိုးစားမယ်အခါဒီကျိုးမှာဘုရားကိုတာဝန်မူထားခဲ့ပါပြီဒီတောင်ရှင်းသွားပြီနော်အဲ့တော့ရှင်းဘက်မှာမိဘုံတွေ့လာဟဲ့တယ်တွေ့ပါတယ်ဖရားတဲ့အဲ့ဒါမဲ့အဲ့မိဘုံကြီးဘာလို့တောက်နေလို့ပြောမလဲတဲ့ဟိုလောင်းလာရှိလို့တောက်တာပေါ့ဖရားတဲ့အဲ့ဒီမိဗမင်းဗာမိလို့ပြောမလဲတဲ့ဟုတ်လားနွားကြီးကြလောင်းတာနွားကြီးမိတယ်အပေလေးပါမိပြောတာမြက်လောင်းတော့မြက်မိလူမိဘောထင်းတော့ထင်းမိနတ်မိဘောဘွားလောင်းတော့ဝါမိဓမ္မမိဘောဟုတ်လားဒါပေမဲ့ရုပ်နာခန္ဓာရတာဒီမိဘေးတင်သားကြီးမိဘိုးတင်မိဘေးတင်ဖို့ကြီးတယ်ပဲတော့ဘုရားကိုယ်တော်မင်းကြီးများခိုင်းရယ်အရိယဘောင်းတော်ကဘာဖြစ်လို့ဒီမိဘုံထဲမှာမနေရင်မလဲခိုင်းမြောက်သွားကြတာပါလေအလောင်းမခိုင်းလို့ဒီလောင်းမိတာပါခရဲကြီးတော့ဘာဖြစ်လို့မထွက်ခြင်းညာသေးအလ္လာဟ်ကအမရကြသေးလို့ဒီလိုဆိုပေါက်ထားပါဒီကြောင့်ပြီးသွားပြီနော်ဘုရားဆက်မေးလာတော့မှနော်ပေါက်ပြီးတဲ့ပုံနှိုင်းရတဲ့အဲ့ဒီမိဘယ်တော့ညိတ်နေလဲပုံနှိုင်းရတဲ့ဟိုလောင်းလာသိတဲ့ခါညိတ်မှာပေါ့ဘုရားတဲ့လာပြီနော်အဲ့ဒီမိလေးဘယ်တော့အဲ့ဒီမိဘုံဘယ်တော့ညိတ်မလဲပုံနှိုင်းရတဲ့လောင်းလာသိတဲ့ခါညိတ်နေမှာပေါ့ဘုရားတဲ့ပေါ့ပြီးတဲ့မင်းလောင်းလာသိလို့အဲ့မိဘုံညိတ်မလားမင်းပြည်တာငါကျင်တာပြီးတယ်ငါမင်းဆုပ်မေးုံမဲ့အဲ့ဟုတ်လားလောင်သာသိလို့ညှိသွားတယ်ပြီးဖေးသွားတယ်လေပုံသားရည်တဲ့ဟာပြီနော်ဖေးသွားတယ်လို့ဖြည်သားမရှိဘူးခရားတဲ့ဖြည်လို့တော့ဖြည်ပါမလားဖြည်ပါဘူးအဲ့လောင်သာသိလို့ညှိသွားတယ်ပြီးဘယ်မှမသွားတော့လားပုံသားရည်တဲ့အဲ့ဒါလို့လည်းမဖြည်နိုင်ဘူးခရားတဲ့ဟုတ်ကဲ့လားအဲ့လောင်သာသိလို့ညှိသွားတယ်ပြီးမသွားကြည့်တယ်လေသွားကြည့်တယ်လားပုံသားရည်တဲ့အဲ့လို့လည်းဖြည်သားမရှိဘူးခရားတဲ့အဲ့လောင်သာသိလို့ကျေးသွားတယ်မိလေမသွားစီမို့သွားတယ်အောင်ရအောင်လားဘုံသားရဲ့အဲ့တို့လည်းဖြေးကြမရှိဘူးခရရတယ်တော်ပေါ်လာပြီနော်ဟုတ်ပါလားဒီပြည့်ခရတို့ကဘုံသားလို့ဖြေးကြဘုံညဘုရားကိုယ်တည်းလို့မေုံမဲဟုတ်ပါလားခင်ဗျားတို့ကဘုရားကိုယ်တည်းလို့လှုပ်လာတာလေဘုံညဘုရားကိုယ်တည်းလို့ပြောခင်ဗျားမေုံမှာခင်ဗျားတို့ဘုံသားလို့ဖြေးကြအောင်ဟုတ်ပါလားဒီပြည့်ကဘုံသားရဲ့အဲ့မိဘကြီးဘယ်တော့ညင်လဲဘုံသားရဲ့လောင်သာသိတဲ့ခါညိမ့်မှာပေါ့ဘုရားတဲ့ဒါဘုံသားဖြေတာနော်ကောက်မိွားတဲ့လောင်သာသိလို့ညိမ့်နေအဲ့မိဘုံကြီးလောင်သာသိတဲ့ခါညိမ့်နေတာမင်းဖြေတာငါကျင်တတ်ပြီးဘုံသားတဲ့မမင်းဥဆက်မေုံမဲတဲ့ဟုတ်လားအဲ့ဒီလောင်သာသိလို့ညိမ့်သွားတယ်မိလေးဖေးသွားတယ်ဘုံသားကြီးတဲ့ဖေးသွားတယ်လို့မဖြေနိုင်ဘူးဘုရားတဲ့အမှဘုံသားလို့လေရဲရဲဖြေကြခင်ဗျားအဲ့ဒါဘုံသားလို့ရတဲ့ကလေးကမှနှုတ်ကဆော့မနေသေးနဲ့အဲ့လောင်သာသိလို့ညိမ့်သွားတယ်မိဘဲသွားတယ်လေပုံနာရေးဘဲသွားတယ်လို့ဖြေးလားမကြည့်ဘူးအဲ့လိုလို့ဟုတ်ပါလားအဲ့လောင်သာသိလို့ညိမ့်သွားတယ်မိဘဲမှမသွားလို့လားပုံနာရေးအဲ့သလိုလည်းဖြေးလားမကြည့်ဘူးပြအဲ့ဒါမှအဲ့လိုလားဟုတ်ပါလားတိုင်မင်မကြိုက်သေးဘူးခင်ဗျားတို့ကပြန်ဖြေးအဲ့လောင်သာသိလို့ညိမ့်သွားတယ်မိဘဲသွားတယ်လေပုံနာရေးဘေးဘွားတို့ဖြေးသားမရှိဘူးဗျာဒီအဲ့လောင်သာသိလို့ညှိသွားတယ်မိလေးဘေးမှမသွားတော့လားပုံသားကြီးအဲ့တို့လည်းဖြေးသားမရှိဘူးဗျာအဲ့လောင်သာသိလို့ညှိသွားတယ်မိလေးမသွားကြီးလဲသွားကြီးတယ်လဲလားအဲ့တို့လည်းဖြေးသားမရှိဘူးဗျာအဲ့လောင်သာသိလို့ညှိသွားကြီးလေးမသွားကြီးမသွားကြီးဗျာကြောင်ကြောင်လားဗျာရေအဲ့ဒီလိုသဘောက်ထားပါ
ဒါပေမဲ့ငါမေဝမေလို့မေဝလေးမျိုးမေတ္တာအဲ့ဒါလို့ဘေးသွားလို့ဖြေးသားမိတော့မဖြေးလာပြီတဲ့ဟုတ်လားဒါပေမဲ့ဘေးသဘောတဲ့ရောက်သွားမလဲပုံနာရည်တဲ့အိုးညင်းရည်သွားတယ်လို့ပဲပြောရမှာပေါ့ဗျာတဲ့ဘယ်လိုဖြေးလာပြီဖြေးလာပါဘူးဗျာဖြေးလာတာသိတော့မငိမ့်လားဖြေးလာပါဘူးဗျာလောင်းမငိမ့်တော့မအေးလားဖြေးလာပါဘူးဗျာလောင်းတာသိရင်လောင်းမငိမ့်တော့နှိပ်ကမ်းတော့မခေါ်နိုင်သိပါလို့ခေါ်နိုင်သည်ဟုတ်ကဲ့လားဒါပြင်လောင်းသာသိတော့မငြိမ့်လားငြိမ့်ပါဗျာ။ငြိမ့်မငြိမ့်တော့မအေးလားငြိမ့်ပါဗျာ။အေးငြိမ့်တဲ့သဘောကိုတင်းတင်းငြိမ့်တဲ့သဘောကိုနှိပ်ပါလို့မဆူနိုင်ဘူးလားဆူနိုင်ပါဗျာ။အဲ့နှိပ်ပါသည်ဘယ်တတ်တည်းရှိငြိမ့်ပါဗျာ။ငြိမ့်ရင်တတ်တည်းရှိပြီ။ဟောလာပြီနော်။လုံရသက်ကအကောင့်ထဲတော့ရှိတယ်ရှိတယ်ဘောရှိနိုင်ပါမလားလား။အာမိတပိသုဘဌာနလုံရသက်နာဘုံဟာနေပြီးတော့နိုင်ငံမှမရှိပါဘူးကြည့်လို့ရောဖြစ်ပါမလားဖြစ်ပါဘူးဗျာဣသုတိရတံသုတိမကျွတ်သုတိပြည့်ကျွတ်မသိနိုင်မလဲခိုင်းရနေတဲ့နိုင်ငံတန်တိလက္ခဏာဒီရောတာသစ္စာဟုတ်ပါလားညင်ရတဲ့ကလေးအိနာချမ်းသာတဲ့တရားကိုနိုင်ငံလို့ခေါ်သည်အဲ့ဒီမှာဘုန်းကြီးတို့၄လာထားတဲ့ဝိပဿနာနေရာဒီပြင်ကြားနေကနိုင်ငံလက္ခဏာရှင်းမြို့ပြထားသည်ဟုတ်လားတန်တော်သူခောဝိဝေခောသူခောဥပါဒမောသူခောနေဘူးသူခောအာလောကောသူခောဝိသူရောသူခောမန္တောသူခောတိတရောသူခောခြေပြွန်းတော့တန်တော်ဥပါတိမင်းကြီးတုံလို့ရှိမရှိညီသက်တည်ကြီးချင်းသဘောသည်သူခောချမ်းသာလာကြည်ဒီလိုတော်မိထားပါတပြည့်မညီသက်တာကယုံနံညီသက်တာကနိဗ္ဗာန်ယုံနံနဲ့နိဗ္ဗာန်နဲ့ဆန့်ညီပဲကြည့်နော်ဒီလိုသဘောပေါက်ထားပါယုံနံရှိနေလဲနိဗ္ဗာန်မရောက်နိုင်ဘူးနိဗ္ဗာန်ရောက်လဲယုံနာမပါရဘူးဒါပေမဲ့နိဗ္ဗာန်ကမတ္တဒအတိဒဟုတ်ကဲ့လားနိဗ္ဗာန်ကအတ္တဒယုံနာကမတ္တဒယုံနာကအတိဒအတိဒတွေခိုးအောင်နေပြည်စုံတဲ့နေရာကိုယုံနာလို့ခေါ်သည်မစ်မတိဒတွေခိုးအောင်တဲ့နေရာကိုနိဗ္ဗာန်လို့ခေါ်သည်တော့တန်တော်သူကဟုတ်လားတန်တော်ဥပ္ပတိပင်ကြီးယုံနာကျဥပ္ပတိပင်မရှိသေးဘူးလားဒါပဲဖြစ်ဒီပြည့်ဥပတိပဲနေရှိတာဟောနေပါမယ်ဥပတိပဲမရှိအဖြစ်မရှိလို့အပြည့်မရှိတာကျုံနေကြအဖြစ်ရှိလို့အပြည့်ရှိတာဒါလုံးမပါကျုံနာနဲ့နေပါမယ်ခင်ဗျားတို့ဆန့်ကျင်ပဲကိုနားလည်ပဲစီနော်ဒါလို့သဘောပေါက်တာပါတန်တော်ဥပတိပင်ခင်း၍တုံလုံးချင်းမရှိညီသက်တည်ကြီးသဘောသည်သူခေါ်ချမ်းသာလာကြည်ဒါပဲဥပတိပဲနဲ့နေတဲ့ချင်းခါတာကကျုံနာဥပ္ပတ္တိကိမြေကလာညိမ့်သက်ချမ်းသာနေတာကနိဗ္ဗာန်ဘူးရေကယုံနာတော့ဆိတ်ချင်းသဘောသည်သူခေါ်ကြံသာလည်းကြည်တဲ့မဆိတ်ညင်တာကယုံနာဆိတ်ညင်နေတဲ့သဘောကနိဗ္ဗာန်နိဗ္ဗာန်နဲ့ဟိုယုံနာနဲ့ဆန့်ညင်ပဲတယ်နော်ဥပ္ပတ္တိကယုံနာမှညိမ့်ချင်းသဘောသည်သူခေါ်ကြံသာလည်းမညိမ့်တာကယုံနာညိမ့်နေတာကနိဗ္ဗာန်နေဘူးတဲ့ယုံနာလုံးမညည်ချင်းသဘောသည်သူခေါ်ချမ်းသာလာပြီမညည်အိတာကယုံနာညည်အိနေတာကနိဗ္ဗာန်အာလောကယုံနာလုံးမကင်းချင်း၍ထိန်နေနေချင်းသဘောသည်သူခေါ်ချမ်းသာလာခြင်းမှောင်မိုက်နေတာကယုံနာနှင်းထိန်နေတာကနိဗ္ဗာန်သူတို့သဘောပေါက်ထားပါဝိသုဒ္ဓတော့ယုံနာလုံးမစင်ကြယ်ခြင်းသဘောသည်သူခေါ်ချမ်းသာလာခြင်းမစင်ကြယ်တာကယုံနာစင်ကြယ်နေတာကနိဗ္ဗာန်အာလောကယုံနာနမကင်းရှင်း၍ထိနေလေးကြီးသဘောသည်သူခေါ်ကြမှာလားကြည်ဟုတ်လားမထိန်မလင်းမောင်းမိုက်နေတာကယုံနာထိနေလင်းနေတာကနိဗ္ဗာန်တိတလောယုံနာမှာအပူကင်းပြီအေးမြခြင်းသဘောသည်သူခေါ်ကြမှာလားကြည်ပူလောင်းနေတာကယုံနာအေးမြနေတာကနိဗ္ဗာန်သလုံးမိတ်ထားပါဒါပေမဲ့ကျတော့ယုံနာခန္ဓာိုက်တန်းလာနေတော့နိဗ္ဗာန်မရောက်နိုင်ပြီဘောတဲ့ဘုရားကိုယ်တော်မြတ်ကြီးကအာထုမလို့လည်းညွန်ပြခဲ့သည်အာထုမရှားပဲရှိသလားခန္ဓာငါးပါးတို့ဖြစ်ပြမြောင်းရှုနေုံမလားအဲကြိုက်တဲ့ခန္ဓာရှုဘောဖြစ်ပြတွေ့ရဲ့ဘုရားအယူလိုက်ဖြစ်ပါပြီဝိပဿနာလုံးဝလည်းထားမြောင်းနေပါပြီပဋိစ္စသမုပ္ပါဒ၃ချက်လည်းပြတ်နေပါပြီတဏ္ဍမာနတိတိလည်းချုပ်နေပါပြီတဲ့ပြင်းလောင်ပြီးလည်းညှိနေပါပြီနောက်တော့လောင်စာတွေလည်းလာပြမရှိတော့ပါဘူးဒီလိုသဘောပေါက်ထားပါဒီခဲရုံနံခန္ဓာကြီးရှိနေတဲ့ခါကတော့ဥပိနာပိသရံသူတော့ဝိုင်းဝိုင်းလေးလာပဲခွဲခွာလို့မရတဲ့ရံသူကဥပိနော်
အဲဥပိယခဏလေးနှိမ့်ဆက်နေပါပြီခုတရားဘွဲ့ရောက်ခါတည်းအခုနဲ့ဘာဘူးလားဥဒေကအကောင်းလားတေကန်ကြီးလာတာတမျိုးလားတေယုဒခဏလေးကိုရာကနာယနာကတေပါမဆုံးတဲ့ဓာတ်နဲ့ပြည်တာခန္ဓာတတော်မိထားပါဒါပေကတော့အတွင်ရံသူတွေကဥပိနေနာပိနေသေပိနေအပညာသူတွေလည်းလောဘတွေဒေါသတွေမောဟတွေအဲ့ဒါအတွင်ရံသူတွေပဲမရှိသေးဘူးလားလောဘနဲ့တော့ပိတ်တာပုံဒေါသနဲ့တော့ငရဲ့ပုံမွတ်နဲ့တော့ဒိဋ္ဌာပုံဒါပြအပယ်လေးပုံကြီးစီးကောင်းခင်ဗျားတို့ဟုတ်ပြီခင်ဗျားအတွင်ရံသူတွေကခင်ဗျားတို့ခန္ဓာကြီးဖြစ်ပြီးပြီကလားအပယ်လေးပုံပြစ်ဖို့ပြင်းစင်းနေတဲ့အတွင်ရံသူတွေအပြန်အပညာတွေဟောမဘွေတွေမဟုတ်တွေဟုတ်တာဆင်းနေတဲ့တွေအဲ့ဒါကအပညာသူတွေရေလံတော်တဲ့ရေရံသူကုန်းလံတော်တဲ့ကုန်းရံသူတိုးတဲ့တော်တဲ့တော်ရံသူမရှိဘဲဘူးလားမရှိပါဘူး။ဒီယုံနာခန္ဓာရတာဒီရံသူပတ်ပတ်လေဝိုင်းနေတယ်လို့မပြောရဘဲဘူးလားမရှိပါဘူး။ရံသူဝိုင်းတာထူရောက်ကြပြေးသွားဖို့ရလမ်းပေါက်သားလည်းမရှိတွေ့လက်တွေ့မဟုတ်ချေ။အဲဘုရားဗြဟ္မာရံမူထားကြတာဒီရံသူပတ်ပတ်လေဝိုင်းနေခရင်ရှိလို့တပည့်သားမြေတွေကိုပောက်ကလေးပြထားကြတာကိုဒါဘုရားသမားသာနာလို့ခေါ်သည်ဒီဝိပဿနာတရားကိုထွက်ပေါက်လို့မှမလုပ်ပါဘဲနဲ့ပေးကြည့်နေမယ်ဆိုရင်ဒီပုဂ္ဂိုလ်ဘာဖြစ်မယ်ခင်ဗျာလဲသိရင်လို့ဘောတတ်မဲ့ရံသူကပတ်ပတ်လေဝိုင်းနေပြီအတွင်ရံသူကတစ်မျိုးအပညာသူကတစ်ဖုံဟုတ်လားဒါပြည့်ကဲတချို့ဥပိ္ပိတကကနဲ့သိလိုက်ရတာတွေအများလားမကြီးတော့အမြင်မဟုတ်နော်ဒေါ်ဒီကမောက်လို့တဲ့ဒေါ်ဒီဆိုင်ကနေကျိုးတဲ့ဒေါ်ဒီကအရှိန်မထင်းတော့ဒေါ်ဒီဒရိုင်ဘာငှိုက်သွားလို့တဲ့ဟုတ်လားဘုနာမတိဒီနာမတိအတိတိမကြတဲ့ရတဲ့မှာမပါအတိတိမကြတဲ့ချိန်တစ်ချိန်မရှိတဗမာပြီးသေးတော့မှာတော့ဒီကဘာလုံးနဲ့အတိုင်းတာနဲ့ဆိုရင်ဟိုကတတ်ချနေကြတယ်တိုက်ခိုင်းနေကြတာဒါတွေဟုတ်ပလားလေရင်ပြည့်ကြလို့သေးတာလေးအစုလိုက်ပြုံးလိုက်ဒီကန်တူဂျိုးပေးနေဗောကန်တူဂျိုးပေးနေဗောဟုတ်ပလားကိုယ်ခန္ဓာအကြီးရတယ်ဘာဘာနဲ့ထူတာမို့လို့လေသေတတ်တဲ့မျိုးကြီးပဲအချိန်မွေးသေးခြင်းနဲ့ခန္ဓာနေရာမွေးသေးခြင်းနဲ့ခန္ဓာပုံစံမွေးသေးခြင်းနဲ့ခန္ဓာအရွယ်မွေးသေးခြင်းနဲ့ခန္ဓာချောကမွေးနဲ့ဆက်ဆံနေတဲ့ခန္ဓာဟုတ်လား तू ကသေခြင်းလားပဲသေခြင်းလားအမျက်မပြပူစားနေတဲ့ခန္ဓာခင်ဗျားကြီးတို့ကမသေးရကြတော့ဟုတ်လားပြုပြင်ရတဲ့အမြိုင်မလို့ပါဘေးဘူးလားအားလေးတွေကျွေးနေတယ်ပြုပြင်ရတာပဲမသေးရလို့ဒီလိုတော့ခါပါဒါပေမဲ့တီလောက်တတ်မဲ့ရံသူတွေကပတ်ပတ်လဲဝိုင်းနေလို့ခန်းကားလို့မပြောရဘူးလားဟုတ်ပါဘူးရံသူဝိုင်းတာထိုးရောက်ကြကပြေးသွားဖို့ရလမ်းပေါ်ဒါလည်းမပြေးတော့နန့်တော့မဟုတ်ချေဘုရားကိုယ်တော်မိသံဖို့ချက်ရတဲ့ချာလားထပ်ပေါက်ကလေးထပ်ပေါက်လမ်းလေးပြထားကြသလားဟုတ်ပါဘူးမဲ့ကလမ်းမတော်လို့ခေါ်သည်အသေးနယ်ကထွက်ကြဖို့ဟုတ်ပါလေရံသူပပတ်လေဝိုက်ထားတဲ့အပင်နဲ့ကထွက်ကြဘူးလမ်းမောက်ကလေးပြထားကြပါပြီဒီလိုဒီမောက်ပြထားကြတယ်ဒီလမ်းမောက်အလုပ်ဖြစ်တဲ့မဲ့ခင်အကျင့်ဝိပဿနာအကျင့်ကအာထုကကြပါဘူးကဒီပြေမဲ့ခင်ရဲ့အပြင်မဲ့ခင်လမ်းရပြေပါလားအာထုကောင်မှမသိတော့ထွက်ပြကောင်မှမသိတဲ့မမိုက်သားရဲ့အပြင်ပဲလေလားရံသူဝိုက်တာတို့ရောက်ကြကပြေးသွားဖို့ရလမ်းမောက်ဒါလည်းမပြေးထွက်လမ်းထွက်မဟုတ်ချေလာပြေမရှိဘူးเนาะတွေ့သူတော်ကောင်းတရားသူတော်ကောင်းများကိုအားထုတ်ရင်ကိုချမ်းသာဘုံကြီးတယ်ပဲအာမထုတ်ရင်လည်းခဲသေဘုံမီကလာသူတည်နေတဲ့အပေရောက်ကြဖို့ပဲသူတော်မိတ်ထားပါနောက်တခါမစင်သူနေအေးကြီးနေနေရေးနေရှိလည်းမရဲ့ကန့်တော့မရှိလေမစင်မဲ့ခင်မဲ့ခင်ဆိုတော့ကမဲ့ခင်အကျင့်ဆိုတော့ကရေးစင်ရေးကြီးရေကောင်းတယ်ပြည့်နေတဲ့ရေကန်းကြီးလို့မဲ့ခင်ရေကန်းဆိုတော့မပြောရဘဲဘူးလားခဲကိလေကြီးကြီးတာတပိတဘောတဘွားတွေဘေကိလေတခုမှမရှောင်ချမ်းတာဘုရုသင်တွေ1500ကိလေသာအညစ်ကြီးတွေ10ပါးသောကိလေသာအညစ်ကြီးတွေ14ပါးသောကိလေသာအညစ်ကြီးတွေဒါကနာခန္ဓာအညစ်ကြီးဒုက္ခန္ဓာရောအတုပတွေတွင်နေလူနေတဲ့ဒုက္ခန္ဓာဟုတ်ပလားအမတန်သုတ်တဲ့နိုင်လို့လို့မသုတ်တဲ့ဘယ်သူမှအနတ္တကမကောင်းဘူးဟုတ်ပါဘူးဟောရမကောင်းတဲ့အနတ္တတဲ့အညစ်ကြီးတွေပြည့်စုံနေလို့တဲ့မေခင်အလုံးလုံးနေတာဒီကိုယ်ကိုစင်ကြစင်ကြကြောင့်ဖိကြတယ်တော့မဆိုနိုင်မေဘူးလားမဆိုနိုင်ပါဘူးအဲတပြက်ကိလေသာခြင်းညော
တွေပွားနေတဲ့ဂျာတယ်မှာကိရိစာမသိင်းချင်းကြီးတွေပွားနေတဲ့ဂျာတယ်မှာမဲ့ကရေစင်းရေခံပေါင်းရောက်ပြီးတော့မှချင်းမိကလည်းမချိုးမသုံးလိုက်ပါမယ်နဲ့တန့်ရှင်းရဲ့အတွက်မလုံးတတ်ပါဘူးဆိုရင်ရေခံရဲ့အဖြစ်ကချင်းချိုးအောင်မှတန့်ရှင်းအောင်မှမသိတဲ့ငမိုက်သားရဲ့အဖြစ်ပါလားတော့အန္တရေဘာလာတွေဥမာတကတွေဒီလိုမိထားပါအဲ့ဒါမဟာဝိသုဒ္ဓရာမဆရာတော်ကြီးသုံးမထားတဲ့ဟာလေးနော်မစင်တို့လေအေးကြီးလေးနဲ့ရေစင်ရှိလက်မစင်ရဲ့အကန့်အတွက်မရှိလေရေခမ်းရပြည့်မရှိတော့ပါဘူးအနန္တကဘေးပြန်များသာတန်တရာမှတန်တရာခန္ဓာရဲ့နာမည်ကွဲတူပါပဲနော်တန်တရာဆိုတာခဏအကောင့်တစုံတရားမှမရှိတဲ့နေရာကိုတန်တရာလို့ခေါ်သည်မကောင်းတဲ့ကြောင့်သုံးတကားစေအောင်ပြည့်စုံတဲ့နေရာကိုတန်တရာလို့ခေါ်သည်တို့သူတို့ကောင်းတဲ့ဘုရားသိုက်အရိယဘောင်တို့ကောင်းကြတန်တရာကြီးတွေမှာအမှန်ညင်ခွေးကြသည်တန်တရာမှာတရက်တရာတရက်ဒုက္ခညာတာပဲဟုတ်လားဒါမို့တန်တရာတွေကမြောက်တော်မူသွားကြတာခဲကျွတ်တွေတန်တရာမှာခုမှပြောလို့ပါလို့ကောင်းကြတော့တို့လိုသဘောပေါက်တာပါပြောတာပြောနေရတယ်ပြောရင်လည်းအိုးရကနာရနာကသေးပါတဲ့ပြောရင်ပြောနေကြခန္ဓာရသေးတယ်သေးတယ်ကိုကြားလေးကြားလေးနီးမသွားပေဘူးလားဒါပဲအပြောရလားတေကန်းကြီးရောရလားဘယ်လိုသဘောပေါက်တာပါကံကြီးကခင်ဗျားတို့နောက်တော့လူပြီမှာမင်းတို့တွေဘယ်လောက်ကြာကြာနေရမယ်လို့ခင်ဗျားတို့အာမခံချက်ရှိကြပါလားရှိပါဘူးနေရခုသူကနေအထောက်ပံ့ပေးလာတာစားဖို့ဓမင်တို့ပြီးတလို့ဟုတ်လားအထောက်ပံ့ပေးရတဲ့ကံတွေခြေတလားနေလားဆက်သွားတယ်မို့တော့ထောက်ပံ့ပေးရတဲ့ကံတွေအိယာကနှုတ်ပြီးတော့ဟုတ်ပါအိယာထားတဲ့ကနှုတ်ဖို့အတွက်ထောက်ပံ့ပေးရတဲ့ကံတွေနှုတ်ပြီးတော့အသက်ရှင်နိုင်ဖို့ဆက်ပြီးတော့ထောက်ပံ့ပေးရတဲ့ကံတွေတယောက်တယောက်မှာကိုယ့်အသက်တန်းလိုက်ဆိုရင်ကံရဲ့အတော်ခံနေရပါပြီမခံရသေးဘူးလားရည်သေးခညာအိုက်ဘက်ကဝဲကျစားနေရငါမင်းသားတို့ရည်ကလေးနဲ့သိတ်ဆုံးဝဲ၍ပြော်ဝဲပြင်းများရှာမရပဲသေဘွဲသေတန်းသေစကားနဲ့သေလာတော်သာဏိကလာတို့ဒီလိုမိဒါပါခမဲတို့ဝိခေါမောင်မှာဟိုကံရဲ့ခံလာနေပြီကံရဲ့ခံတော့မမြင်ပါပဲနဲ့ကံခံကိုစောက်ပြီးကလာဒီကံလည်းပဲငါတတော်လို့သတ်မယ်တော်မယ်ပိန်နေစုံနေကြည့်နေဖြိုင်းနေဝဲနေပါပြီနားနေပါပြီစောက်နေပါပြီအဲ့တော့မမြင်ပါပဲနဲ့ငါတရိသန်တွေကဟုတ်လားကူလိုက်ခါလိုက်အတောင်လေးတွေရှက်လိုက်ဘယ်လေးတွေထိုင်လိုက်နဲ့ပြောပါတည်တာစီမသိလို့တရိသန်ကိုပြောနိုင်ကြပြီဒါပဲခဲကျွတ်တို့တွေကနေပြကံတွေကတော့ကုန်နေရပဲကုန်လာပြီးတော့မပြောရဘူးလားမဟုတ်တော့ခင်ဗျားတို့မင်းတို့သူတော်ကလုံးကထားမြင်ပါမကျေမမသိပြီးသေးမသိအောင်ငါထောက်ပတ်ပေးပါဦးမလို့ခင်ဗျားတို့ဘယ်ကအာမခံထားနိုင်ပါသလဲအာမခံခြင်းမရှိတဲ့ခန္ဓာကံကြီးကအသီးသီးခံရပါပြီဒါလုံးမေးဒါပါဒါပေကံကြီးခံနေတဲ့ကြားထဲမှာငါတလိတ်မသိလို့ပြောပါနေရသလိုအဲ့ကျေလို့မလဲဟုတ်လားဟုတ်ဘူးလားအဲဇရာတို့ဗျာကြီးတို့မရဏတို့ကတတ်မယ်လို့တပြင်းပြင်းစားမယ်လို့တပြင်းပြင်းဝဲနေကြပါပြီဒါပေငါတလိဌာန်နဲ့မသိလို့ပြောပါရသလိုတလိဌာန်ပြောပြောလို့ရတာရှိပါမရလားရှိပါဘူးဗျာဒီကနေ့ပြောကတစ်မျိုးတလိဌာန်ပြောကတစ်မျိုးဘယ်ပြောပြောနဲ့ပြောဘူးကြဘယ်ပြောပြောနဲ့ပြောဘူးကြပါပဲလေကိုမအပယ်လေးပါမှမရသေးပါဘူးလေပြောသင့်ပါသလားအယူတွေပြောရပေးတာပဲတပြက်အကန့်ပြောရတဲ့မျိုးဟုတ်လားညံ့ညစ်တဲ့ကွယ်လင်းမြတဲ့ပုံကိုယ်တွေပြောကြပေးတာပဲတဲ့အကန့်ပြောရတဲ့မျိုးအယူပြောရတဲ့မျိုးသေကန်နီးပြောရတဲ့မျိုးဒလိစံပြောရတဲ့မျိုးဘယ်ပြောဘယ်ပြုံးနေလဲပြောလဲအရသာရှိကြပါမယ်လေလေဒီနေ့ပြောနေတာလိုက်ပြီးတော့မိကြဒီလေးမျိုးတဲ့ဒီလေးမျိုးတဲ့ကလွတ်စရာရှိပါမယ်လားအကန့်ပြောသလားအယူပြောသလားသေကန်နီးပြောသလားဒလိစံပြောသလားလေမျိုးစုံလေသလုံးတော်၎င်းတလူသဘောပေါက်ထားပါကြပါဒါမို့ပုရုဇဉ်ဂတိနဲ့ခင်ဗျားတို့ပြောခြင်းပါခြင်းမရှိသလိုအောင်မိထားပါတလူသလုံးနဲ့ခင်းတာတမန်များကဖျားတယ်လူကြီးများကလွယ်လာပါပြီဖျားတွေကမင်းတို့တွေကိုမကဲမချွတ်ကျင်လို့ဥပေးတော့နားပေးတော့သေးပြီးတော့ဒီမှာနေရင်လူနေကြသေးရင်လူသေးကြလို့တမင်ဝောက်ွက်ချလို့တမင်ဝောက်ွက်ထားကြရလို့ကြံရည်ခါကြလားကိုယ်ကပြောလို့အလိုအားမရကြတယ်လို့ကြံကြရသေးသလားအဲအဲ့ဒါကြည့်လို့ဆရာတော်ဖေးရသုံးပါလေးနဲ့ခဲနားထောင်ကြည့်နော်ကြားပိတ်ဖို့လို့နားသိမှုလို့သုသူပါရမီမြတ်စေ
င်းတယ်လို့ပွင့်ရှိကြရှိဟုကခင်ငါပြင်းများပွင့်ကောင်းကြ၍မြာလာဝင်းနေရအထွေကိုအောင်မြေပုံကနတ်နေပါသောအမြန်ရောက်မဲ့ခင်ဖောင်းဖြင့်ပို့သောခြင်းမြတရားဒီကိုသောလိချိန်ချင်းတက်သိနေနေညီညီလိုက်သူခေါ်တော်မူ၍ရှင်လူကပဲတောက်တောက်လည်းများကျုပ်ပွဲတော်ကြီးခန်းကြပြီပြီဖရာတသူတသူမ24ဒီကြီးဒီက6တဲ့ဘိုးကြီးကတသိကျွတ်တော့မသွားကြလေဖရာပေါင်းကလည်းပွင့်ဖရာပေါင်းကလည်းဒီနာတဲမုံများမကဖေဖရာတသူမတော်မလည်းမပါဘူးကြဖရာတွေကမကဲမချုံမသနာလို့မပါဘူးကြလားကိုကိုလေးကအယူထားလို့မဝကြကြလို့လေလားဘယ်လိုသဘောပေါက်တာပါရှင်လူကလည်းတောက်တော့ကျုပ်ဘွားတော်ကြီးခံရပြီယူယူလာနေတော့မာမူဝါသနာကြောင့်အာမောင်းလေမဖြောင်းအယူစိတ်နဲ့ပြုပဲအမုံညစ်ကျနေမှဆို၍ငါခုအာယုံမစင်ဘူးအစင်မျိုးဆိုယူပါယုံမစင်တဘုံအတန်မျိုးဆိုသတ်တယ်ရောမစင်တဘုံအနံမျိုးဆိုခါလည်းမစင်တဘုံသတ်တယ်မျိုးဆိုရသာယုံမစင်တဘုံတွေးကြမျိုးဆိုဖုတ်တော်ပါယုံမစင်တဘုံဟုတ်လားအဲ့ဒါအာယုံမှာပါကာမဂုဏ်တရားကိုဖျားခိုက်ရအရိယာပုံအရိယာဘုံသူတော်ကောင်းကြီးတွေကမစင်ကြီးကြီးလို့ဆက်ဆုံးတော်မူသည်သူတို့တော်ကောင်းကြီးကဆက်ဆုံးသည်ခမရတို့ကမိမိချင်းချင်းတုံးဆောင်နေကြသည်ဘယ်လိုသဘောပေါက်ထားပါယူတီယူတာနေတို့မာမှုဝါသနာကြောင့်အာမောင်းလဲမဖြောင်းအယူစိတ်မဲ့ဝဲအမုံညစ်ကျနေမှသူပြီငါကူအာမစင်ဘုံကိုခုံမင်းမမှုတောင်းနေယူလဲခေကျူကျွကျော်မြတ်ရှင်တော်တို့ခေါ်ပါတို့ညမလိုက်ရပဲကြည်လျာသာမအခုတိုင်းကြပါအိုလိုလည်းမပြီးနာလိုလည်းမပြီးဒီလိုလေးအိုလိုလည်းမပြီးနာလိုမပြီးဒီလိုလည်းမပြီးအိုလိုမပြီးနာလိုမပြီးဒီလိုမပြီးတော့တာတာလို့ခေါ်သည်ဘယ်တော့ကြာကြာအိုဘူးကြပြီဘယ်နှခါအိုဘူးကြပြီဘယ်နှခါနာဘူးကြပြီဘယ်နှခါသိဘူးကြပြီကိုယ့်ခန္ဓာရအိုဘွေးရနှွံ့နေရပါပြီနာဘေးကိုလည်းလက်နဲ့စောင်းထိုးနေပါပြီသိရောလည်းလက်နဲ့မျက်စောင်းထိုးနေပါပြီဒီလိုသဘောပေါက်ထားပါအကောင်းခံတယ်လို့မအောင်မိထားကြပါနဲ့။ဒါကအနမကန်ဘေးပြန်းများသာတန်တရာမှထွက်ရလာမှသမထဝိပါဒနာ။သမာဓိမေကေသုံးပါးသမထလို့ခေါ်သည်။ပညာမေဘဝိပါဒနာလို့ခေါ်သည်။ဒါထွက်ရလာမှဘော။ဒါမေကေရေစင်ရေကန်ကြီးဘော။အပြောပါဘေးဘူးလား။တွေ့သားလည်းကဗုဒ္ဓပါရဏတဲ့သာနာနုသဗုဒ္ဓဗုဒ္ဓမုဒ္ဓဗလမံကဒီထွက်ရလာမှာကအလင်းများမထွက်ရမလားထွက်ရမလားထွက်ရပါဘူး။အဲအသိလွတ်တဲ့လူမှာအမထုတ်ခြင်းသေးပေပါမွားကြသေးလို့ပဲ။အသိလွတ်တဲ့လူမှာအမထုတ်ခြင်းသာအမထုတ်ခြင်းညာသေးရင်ပေပါမွားကြသေးလို့ပဲသိခြင်းညာသေးလို့ပဲမပြောမှလားပြောမှလား။အဲဒါပေမဲ့ဥပ္ပိတော့နာပိတော့သိပြီးတော့တွေကဒီတော့တဲ့နေပြဘုရားကလည်းကဲဒီမောရမပြိနေပါမနာရမပြိနေပါမတိရမပြိနေပါကဲဒီညင်တို့ဖရာတွေပွင့်လာသည်တော့ဖရာကိုရမကြဒီဘီနာဘီတီဘီတွေတာလောကထဲမှာမရှိပါဘူးဆိုငါတို့ဖရာတွေတစုမပွင့်တာမလို့ဆိုပဲတဲ့ဖရာတွေပွင့်လာတာဒီဥဘီတို့ကတပည့်သားမျိုးတို့ကဲဒီပြေမောရမပြိနေပါကဲဒီညင်တို့နာဘီမျိုးဆိုနဲ့ကြရခါမဲ့တပည့်သားမျိုးတို့အနာညီရဲ့သိရနေပါကြောင်းကယ်တင်ခြင်းလို့အသေးနယ်လေးကတပည့်သားမြေတွေကိုမတရားမှမင်းနေပါကယ်တင်ခြင်းလို့ဘုရားတွေဖွင့်လာသည်ဒါဘုရားကိုလည်းရည်ရွယ်ချက်တို့အထာမြောက်သိဖို့ရေသူ့ကိုယ်ချမ်းသာတဲ့အလမာကလေးတပတ်ဝိပါဒနာကြိုးစားကြဖို့ဘောဒီတပတ်ဝိပါဒနာဝိပါဒနာလို့အားထုတ်နေပုဂ္ဂိုလ်အသေးနယ်လေးကဆွဲထုတ်နေတာကယ်တင်နေတာမပြောပါဘူးလားဖျားကြီးဖျားကုရမဲကြီးရဲ့ရွေချက်တော့ဖြည်းစည်းပေးနေတာမပြောပါဘူးလားအဲဒါလိုမှအာမန္တအာမရချင်မနဲ့ပြစ်ကြီးထုနေကြမှာဆိုရင်ဆင်ကြီးစင်းသက်တွေပြနေကြမှာဆိုရင်ပေရာမွားကြသေးလို့သိချင်းကြသေးလို့မပြောပါဘူးလားတခဲရွတ်တဲ့တေရောက်နေအာထုတ်ခဲ့တဲ့ပုံကိုယ်ရင်းအသေးသေးရရကြပါပြီပေရမလမ်းဆုံးကြမှာပုံကိုယ်ရင်းဟုတ်လားဒီတက်ကပြန်ပြီးကြလားမိတ်ခင်ချင်းမှလွယ်၍လှုပ်ချင်တာလောကီလိုမှန်တဲ့လှုပ်ချင်တာလိုပါလှုပ်နေတာသေချောင်းဒီတပဲသေချောင်းနဲ့အားထုတ်နေတာသေချင်းရသေးလို့ပဲဒီလိုမိတ်ဒါပါဒါမှတန်တရာသေချောင်းနေကြိုးစားလိုက်သေတယ်ရလိုက်သေပေါ်သေမပါလားဆိုလိုက်နောက်တစ်ခါသေချောင်းနေပြန်ကြိုးစားလိုက်
သေဘမှာလမ်းဆုံးလိုက်သေရောက်နေကြိုးစားလိုက်သေဘမှာလမ်းဆုံးလိုက်သေလို့မဝါကြတဲ့ဒီပဲသာမီတို့သရခီတယ်လို့ခေါ်သည်သေဘဝါကြပါတော့သေလို့အားရကြပါတော့သေဘမွေးနဲ့လှုပ်ရက်တွေကိုရှောင်ရရှားကြပါတော့ရတန်းကရကြပါတော့ဘုရားဘယ်လိုသဘောပေါက်ကြပါဘုရားကရုဏာတော်ရုပ်ခန့်လေးစားကြပါတော့ကြီးညူကြပါတော့တို့ကြီးလို့မှန်မြတ်တို့ဒီသေရောက်နေတယ်ပဲပြောပါဘူးယူနေပေပန်းမွန်းနဲ့အလုပ်ကြီးတယ်ပဲသဘောကပေါက်ကြလားအဲသေပန်းမွန်းနဲ့သောသာပြောတဲ့အခန့်ပြောကဒီအဲ့မျိုးအယူပြောကတဲ့မျိုးသေကန်းကြီးပြောတဲ့မျိုးတလိဆန်ပြောတဲ့မျိုးအဲ့ဒါသေပန်းမွန်းနဲ့အလုပ်တွေတို့နားလဲဒါပါဓမ္မိုးတကောညာတက်ခံရင့်တာတဲ့ဖရာတပေသားမိမန်ကကိုယ်အပဲမလို့သေပဲနဲ့အပဲအပဲမျက်ဆောင်တို့တော့မပြောအားသေးဒါဘုရားရှင်ကလောကီသားပဲလေးပါးနဲ့အမွေဆိုင်အပဲနှကန်းအပြောဆန်းအကန့်သူတို့ဘုံအနှခမပြောနေကြအပဲနှခန်းရှောင်ရင်းနဲ့ပြောနေကြတာဒီကမြက်ကအပဲတစ်ချက်စောင့်ကြသွားမယ်ဆိုရင်ဘလို့ဘွားကောင်းလေးနောက်တစ်ပတ်ဒုတိယမိဘလို့လို့ကြာနေနေမြင်တော့မယ်လေလေကန်တဘုသူဥပမာတွေလူပြည်လူဝရာဘုံတွေပြမပြီအားတည်းဟုတ်လားပြမပြီအားတည်းလူပြည်အားတည်းအသွားရင်ဒီဘုခဲရင်ဘုံတွေတလူတွေပေါက်ထားပါခင်ဗျားတို့ရထားတဲ့ဘဝကောင်းလေးဖြစ်စီဖြစ်တဲ့လူရတဲ့ရှောင်ညာရှားကြပါတော့ဖျားဆုံးမှနာယူမှတတ်ပြီကလားကိုကိုကိုဖျားအသေးနေတဲ့ထက်ပေါ့ဖျားပိတ်ထားတဲ့လမ်းနေတိုင်းအများရှောင်ကြပါထွက်ကြပါအနဘကဘေးပြန်များသာသန္တရမှာထွက်ရလာမှသမထဝိပသနာသမာဓိမဲ့ခင်တို့မှာသမထလို့ခေါ်သည်ပညာမဲ့ခင်တို့ဝိပဿနာလို့ခေါ်သည်ဒါထွက်ရလာမှအစေဘယ်နေတဲ့ထွက်ရမှာပါလေအပင်နေတဲ့ထွက်ရမှာတေချောင်းတွေကိုပယ်ဖြတ်မတည်မပြီးတဲ့ရောဘာဟောဒီညာနဲ့ထွက်ကြမှာဒီလိုအောင်မိထားပါအနဘကဘေးပြန်များသာတန္တရမှာထွက်ရလာမှာသမ္မာဝိပဿနာကိလေသာပင်တန့်စင်ချောစေကိလေသာကမစင်ချင်ကြီးတွေကိလေသာမင်းတန့်စင်ချောစေကြည်ဤလေးမဲ့ရှိပါလည်းနဲ့မပြည့်တွေ့လို့မစေးလို့မင်းပြုတ်ကိုအတွက်ပြီဖေယကိုလိုမင်းကြီးအတိရကတာဝန်ကြီးပြုံးတော်မူသွားကြပါပြီကြည်တို့ရှင်မဟုတ်ဆရာတော်ဖေယလေးလည်းတာဝန်ကြီးပြုံးတော်မူတာဝန်ကြီးပြုံးတော်မူသွားကြပါပြီဒါပေမဲ့ကြည်တို့ကိုအရက်ကျန်းတော့လောင်းမိထားပါအဆုံးမကတော့ပြည့်စုံနေပါပြီလိုက်နိုင်ခြင်းတော့တပည့်သားမျိုးတို့တာဝန်ဘယ်လိုအောင်မိထားပါဒါပေါ်နိဗ္ဗာန်နိဗ္ဗာန်ဆိုတာကလောင်သာသိရင်လောင်ငိမ့်နဲ့တော့နိဗ္ဗာန်လို့ခေါ်သည်ဟုတ်ကဲ့လားအဲ့လောင်သာသိလို့ငိမ့်သွားတယ်မိလေးဘယ်သွားလို့လို့ပြောသားရှိသလားဘယ်မှာမသွားဘူးလို့သောတကတည်းကလိုပါမလားမသွားကြည့်တယ်လေသွားကြည့်တယ်သောတကတည်းကလိုပါမလားမသွားဘူးမပေါ်ဒီမပေါ်ဒီရောလားလို့မိတယ်လိုပါမလားမသွားဘူးဘယ်လိုသက်ရောက်သွားမလဲလဲအဲဖြည်းကြီးလောင်သာသိတော့မငိမ့်လားမငိမ့်ပါဘူးဗျာလောင်ပြီးငိမ့်တော့မအေးလားမငိမ့်ပါဘူးဗျာလောင်ပြီးပူတွေငိမ့်တော့အေးရမှာပေါ့လောင်နေသိမ့်သွားလဲငိမ့်သွားရမှာပေါ့ဟေးငိမ့်တဲ့သဘောကိုနှိမ့်ပါတော့မခေါ်နိုင်မိဘူးလားမခေါ်နိုင်ပါဘူးဗျာအဲဒါပြန်နှိမ့်ပါဘူးလားကငိမ့်ရတဲ့သဘောကိုနှိမ့်ပါလို့ခေါ်သည်တနည်းဖြင့်လောင်သာသိလို့လောင်ပြီးငိမ့်တဲ့သဘောကိုနှိမ့်ပါလို့ခေါ်သည်ဒီလိုသဘောပေါက်ထားပါချေဝါချင်းကြလားเออโซดาตะบอกอิสุติราตาสุติเปญญ์ไม่ตีไหนเนี่ยไข่เมณีระนิพพานอาติมิตะปิสุภทานะลุงยาตานะปวงนะไม่တော့ไม่ရှိပါဘူးလူသဘောပေါက်ထားပါရှင်းပါရှင်းညာလားเออအဲ့တော့မှပုံနာလဲသဘောကြပြီเนาะရှင်ယူကိုယ်တော်မှာပြသွားဗျာတဲ့တပည့်တို့ဥပမာလေးနဲ့ပဲရှောက်ရစီတော့တဲ့တပည့်တို့ရွာနီးနားမှာဗျာတဲ့အမဒတ်တတန်းကြီးနဲ့အင်ဂျင်ဘီကြီးတပည့်ရှိတယ်ဗျာတဲ့တေသောခါကားလာကြတော့လိပြင်းပုံတိုင်းတိုက်ပြီးတော့အဲ့ဒီအင်ဂျင်ဘီကလဲတယ်ဗျာတဲ့နောက်နေပနေပရိသေတာ30ရှိလို့ပွားကြည့်တဲ့ခါကျအဲ့ဒီအင်ဂျင်ဘီကအကာရီကွာကြပြီလားအနစ်တေပြီးခါလာအဲကြောက်ဖြစ်နေတာတွေ့ရဘာပေါ်လာဗျာတဲ့အင်ဂျင်ဘီမြာတတန်းကြရင်အနစ်တေလို့အာကျင်ကြောက်ဖြစ်တတ်တယ်ကြောက်ပြောင်းအနစ်တေသည်အဲရှင်ကြီးကတော့မတဲ့တပည့်တို့ကအမေးပြလို့နောက်ပိတ်သွင်းကြတော့အနှစ်ကြီးတဲ့ကြံပါတော့လားဘုရားတဲ့တပည့်နေပါကအနှစ်တဲတဲ့တရားကိုနေပါလို့ခေါ်သည်တပုဒ္ဒုရှင်တို့ခန္ဓာကအကာ
ရိအပုံနဲ့အပုံနဲ့အပြုံနဲ့ပြင်းနေနိဗ္ဗာန်ကအနှစ်တုံးကြီးလို့ဒုလူဘဘောက်ထားပါတော့ခဲတို့အကအတိရှိတဲ့ပုထုသင်ဘလူအုံးကြီးတသိန်းတသောင်းရှိနေပါသေးဟုတ်နှစ်တယောက်ဗြဟ္မာတယောက်ကဟုတ်လားဒီဘက်ကဒီပုထုသင်လူအုံးကြီးတသိန်းတသောင်းဒီဘက်ကခမအပြားလေးအာသွားလေးထောင်တာဟုတ်နှစ်တယောက်ဗြဟ္မာတယောက်ကဒီဘက်ကနေကြည့်မယ်ဆိုရင်ဒီလူကြီးသိန်းသောသိန်းကိုတော့ဖြစ်ပါရဲ့ဘိုးဘက်ကထောင်တဲ့အကလေးကိုမြင်နိုင်သည်ဘာဖြစ်လို့ပုထုသင်လူကြီးသိန်းတော့သိန်းကိုတော့မကာဝန်နဲ့အကာတယ်မို့အနှစ်မရှိလို့ဟောရန်တိုင်းတစ်ပါးရဲ့ခန္ဓာကြတော့ဘုရားကိုယ်တော်ပြိနေပါပြည်တော်မူကားနေရှင်ဥပဝနာမထေဆိုတဲ့ယဟန္တာကြီးကအနိကလုတ်ကျွေးနေခန္ဓာကိုယ်စေပါတော့ကြည့်တယ်ပြောနော်ခန္ဓာကိုယ်အကြီးမားဆုံးမထေလို့အောင်မိတာပါအဲ့ဒီမှာဆေချာဝလာဘောတဲ့တော့နတ်မြမာတွေကဖယံတော်ဆုံးပြိဋိမှာပြူဟာနေသူ့တွေ့မဲ့ဆိုရောက်လာကြဘုရားနာမတွေရရှိရဘုရားကိုွယ်နေဘလို့တကူချင်းနတ်မြမာတယောက်မှာယန္နာကိုလိုမေးရဲ့တပားရဲ့ခန္ဓာကိုထွင်ပေါက်ပြီးကလားအဲဘုရားကိုမဟုတ်နိုင်ဘူးဆိုပဲဘာဖြစ်လို့မထွင်ပေါက်လဲအနှစ်တုံးကြီးမို့ဘာတုံးကြီးမို့အနှစ်တုံးလို့မိရှုတော့ဓာတ်တော်တွေခြာသည်အကာရီမိရှုတော့ပို့ဖွာသွားသည်အနန္တကလည်းမကောင်းအနှစ်တုံးကြီးကြမိမရှုပဲနဲ့ထားတော့လဲသရမဏနာနေဟုတ်လားသဘေဘာနာနေမြလေးဘာနာနေပွေလို့ကြိုင်လို့မိမရှုလဲပွေတယ်ကြိုင်တယ်မိရှုလို့လဲဓာတ်တော်တွေကြတယ်ဟုတ်လားဒီအကာရီရဲ့ပုထုဇဉ်ရဲ့ခန္ဓာတွေကြတော့အဲထားတော့လဲမတင်တဲ့ပုတ်ပွားလို့အနန္တကလည်းမကောင်းမိစီရှုလို့လဲအဲပြရသွားတယ်ပဲအာမအနှစ်သာရမရှိဒီအနှစ်သာရမရှိမှာအနှစ်သာရမရှိရပါမှာအနှစ်သာရရှိရဘောကျိုးသာကြဘူးတာနေတွင်သာဘုရားပါတော်လည်းဒါဝံတဘောကပေါင်းကြပါဘာလားဒီခုအိကအိကဝသဘုံနဲ့ဗျာနဲ့အမေပြားနောက်ဘက်ကအတိတ်ကြကြမှာပေါ့လားအနှစ်ဆိုတခြားကနိဗ္ဗာန်ကြောင့်ကြောင့်တလားတဲ့ခန္ဓာငါးပါးကလောင်စားဟုတ်လားတပုရိယသစ္စာကလောင်မိဒုက္ခသစ္စာလောင်သာတမှုတရားသစ္စာလောင်ပြီတဲ့အဲ့လောင်သာသိရင်လောင်ရင်းသွားတယ်ကိုနေပါလားမခေါ်နိုင်ဘူးလားမခေါ်နိုင်ပါဘူးခင်ဗျာလောင်သာသိတော့မငိမ့်လားမငိမ့်ပါဘူးခင်ဗျာလောင်မိရင်တော့မအေးလားမအေးပါဘူးတဲ့နေပါသိတယ်လက္ခဏာကြီးမငိမ့်ပါဘူးခင်ဗျာမြည်တဲ့ဘဝကိုနေပါလို့ခေါ်သည်ကျင်းပါကျင်းကြပါမလားမကျင်းပါဘူးတော့ဘုရားဆုံးမသာတာနာတွေကြိုးရတဲ့အခါကောင်းဗုဒ္ဓဘာသာမြို့နယ်လေးဖြစ်ရတာဘဝကောင်းဒီဘက်နဲ့တင်ကရှင်ကပြတော့ဟိုနာတိလို့နေပေါ်တော့ကရောက်ပို့သွားနေတဲ့တာနာဘာမှလေးစားမှမကြဘူးတဲ့တရားတာနာရင်းမှာပါတည်တံပေါ်လာတဲ့ဝိပဿနာလိုအာထုံနဲ့ကျုံကျင်တဲ့အခွင့်ကောင်းအခါကောင်းမှဘဝကောင်းညာနဲ့ကျတဲ့ပုဂ္ဂိုလ်တွေပြီးပြီအခွင့်ကောင်းကြီးကိုပြန်လက်လုံးမခံကြသေးဘူးမိမိတို့ကမိလို့အပယ်လေးပါးပင်းမှာလုံးဝသိရသည်တဲ့အောင်မမေ့မလို့မပေါ်မှာသာတတိတရားလက်ခံကြပြီကိုယ်ကိုယ်စီကျိုးစားမျိုးအာထုံနိုင်ရပါသည်ဂုံတတိပေါ့ရေစကြပြီးတော့မှသံဃာညတိုင်းတိုင်းမိတို့မိမိတို့ကုသိုလ်ကောင်းမှုအသီးသီးအသကသက်ကပေါ့မိကလာရေစကြရအောင်ပြီးတော့မှဘုန်းကြီးဘုရင်ကပြိဋ္ဌာန်ပါလို့ရုပ်ပါချင်းနေပြီမှာပေါ့အားလုံးလိုက်ဆိုလိုက်ကြပါယနေ့ယခုဓမ္မသဘင်သင်ရင်ချင်းပါရာ၌ရာနာပရိဒါအပေါင်းသူတော်ကောင်းတို့အားသူတော်ကောင်းတို့အားပဋိစ္စသမုပ္ပါဒ်တရားသစ္စာ၄ပါးသစ္စာ၄ပါးသာနာရင်းတရားတို့ဟုသာနာတရားတို့ခန္ဓာညာယသဘောတည်တန်းအောင်နာကြအာထုတ်နိုင်ပါသေးခြင်းမှာ
ာထာက34ဘုံကျော်ကြောင့်ဆရာဆရာမများတို့ကညရာကုသိုလ်တို့ကိုကျောင်းอยู่ကြလျက်ဓမ္မဒါနတရားလူတော်ကြီးကိုနိဗ္ဗာန်ဤမှန်ရောပြတန်လျက်ဘောပြတန်လျက်ဝံပန္တသာလူဒန်းကြပါကုန်ဤပฏิပတ္တိသာနာတော်မြတ်ကြီးအားမြောက်ကြပါကုန်ဤပါကုန်ဤသောက်ပန်ကြပါကုန်ဤရာတော်ရှင်သူမြတ်ဤပစ္စည်းလေးပါလို့မာလဲပစ္စည်းလေးပါလို့မာလဲတသိန်း3000ကျပ်တော့နဝကာမတို့ကိုဓမ္မပူဇာဖြင့်ဖြင့်နိဗ္ဗာန်ဤမှန်နိဗ္ဗာန်ဤမှန်ဉာဏ်ကြပါကုန်မွေတပခင်ကျေးဇူးရှင်ကြီးဘုချွန်ရှိန်မွေတမီခင်ကျေးဇူးရှင်ကြီးတော်တင်တို့အားကျေးဇူးကြောင်းပြု၍ဣရာထွန်တိုက်တန်တမီများဖြစ်ကြသောမတ်တင်မာဝင်မတ်လင်းလင်းနဲ့ညီမတို့မသခိုင်းတောင်ရုပ်မြောက်ပိုင်းရှင်ဒီဝလိတော်ရကြောင်း၌ဒီတားလျက်တော်ဓမ္မစီရီတော်တဆူအတွက်ဓမ္မအချိန်အပြင်သမာဓိကြတော်သူမေတို့ကိုဗန်ယီမံဗုဒ္ဓံကြပါကုန်ဤဘုဟွေမြတ်ဘုဟွေမြတ်ဒေါခင်ဧဝံဒေါခင်ဧဝံသာအောင်မြင်ခန့်ယာသာဝင်းမြင့်ထွေမြင့်ပဲခွဲဆက်မိသားစုတို့မှမာဘုရားဖြင့်တသိမ့်ကြတော့ဝါကာမရုဟုနိဗ္ဗာန်ယီမံနိဗ္ဗာန်ယီမံဘုရားညပါကုန်ဤဘုရားအောင်လင်းဒေါခင်စွေဝင်းသကဝါယဝေယဘုရားဝေယမိသားစုမဓမ္မစီရီတော်အတွက်တသိန်းချက်ဓမ္မဘုရားအဖြစ်တသိန်းကြသောနဝကာမတို့ဟုနိဗ္ဗာန်ယီမံဘုရားညပါကုန်ဤဘုခင်မောင်ထွန်းအားယေသူကြောင့်ပြု၍စမောယတော်ပြုံပြုံသာကောင်းထဲ၌သမိထက်ရွှေစင်ထွန်းမိသားစုတို့မှဓမ္မစီတော်အတွက်ဓမ္မစီတော်အတွက်မာဘုရားဓမ္မပူဇာအဖြစ်မာဘုရားမာသောကြတော့မာဘုရားဘဝကမ္မတို့ကိုဓမ္မစီတော်တို့နိဗ္ဗာန်ဤမှဓမ္မစီတော်ဤဒုရညဘာကုန်ဤဘုရားတေအားဤသူကြောင့်ပြည့်၍တော်သိမ့်ရွှေအားအမှုထားပြီကိုကြီးအောင်ဘခင်မြင့်ဝေသမီးမေဖုဝေညူညူဟံဘုရားရွှေထလုံမန်းမိသားစုတို့မှဓမ္မစီရီတော်အတွက်မာကောင်းကြတော့ဘုသူမေတို့ကိုနိဗ္ဗာန်ယီမံကိုယ်ဤဘုတင်ဧသောသောမူမိသားစုမဓမ္မစီရီတော်အတွက်သုံးကောင်းချက်ဘုရားဘုကျော်စွေခေါ်ဘုမေကြီးသောတန်တန်မှာ
ီမိသားစုမှာဓမ္မစီရီတော်အတွက်သုံးဆောင်ချက်မိဘနှစ်ပါးနဲ့အဘိုးမောင်နှမများတို့အားဤသူကြောင့်မြည်၍သမီးများဖြစ်ကြသောမမောမမင်းမလင်းညီမတစုတို့မှဓမ္မစီရီတော်အတွက်သုံးဆောင်ကြသောဘုဒ္ဓမြေတို့ကိုနိဗ္ဗာန်ဤမှထူထမ်းကြပါကုန်၏အောင်ပန်းမြိုင်ပေပေပွဲယုံပေတေကိုနိဗ္ဗာန်ဤမှထူထမ်းကြပါကုန်၏အများကောင်းမှုဖြစ်ဖြင့်ဓမ္မစီရီတော်အတွက်ရှစ်တောင်းချောက်ထောင်ကြဓမ္မပူဇာအဖြစ်သသိနှစ်ပေါင်းကြတော့သသိနှစ်ပေါင်းဘဝကမ္မတို့ကိုနိဗ္ဗာန်ဤမှထူထမ်းကြပါကုန်၏ရှင်ဖေယားဒါဒီနေ့ညကုသိုလ်အတွက်အားလုံးသာညကုသိုလ်အတွက်သူပေါင်းတို့ရည်သက်ကြလဲကြအောင်လို့အားလုံးလည်းဆိုကြပါအရှင်မြတ်ဘုရားအရှင်မြတ်ဘုရားတပည့်တော်တပည့်တော်မတို့သည်တပည့်တော်တပည့်တော်ကံကောင်းထောက်မှ၍ကံကောင်းထောက်မှ၍ဘုရားသာသနာခေခါဝေခေခါဝေလူဘုံလူဘဝလူဌာန၌ဆုံးစည်းကြသည်ဖြစ်ကြပါ၍ပဋိစ္စသမုပ္ပါဒ်တရားသစ္စာလေးပါးသာနာရင်းတရားတို့ကိုဗန္ဓာညာယသဘောပေါက်သည်တည်းအောင်နာကြရပြီးသိကြပါ၍ဩနာသိရေဒုက္ခပေကြီးတို့ဖြင့်အမြဲမပြတ်နေဆဲ၍နေသောလက်ရှိခန္ဓာဝန်ဒုက္ခသစ္စာကြီးကိုညွန်မုံခြင်းညီငွေခြင်းမလိုခြင်းခြင်းရှိကြပါသောကြောင့်သာလတံဖြစ်သောဘုနာသေးရေဒုက္ခပေကြီးတို့ဖြင့်အမြဲမပြတ်အမြဲမပြတ်နှိမ့်သက်ရာဖြစ်သောအနာဂတ်ခန္ဓာဝန်ဒုက္ခသစ္စာကြီးကိုလည်းဒုက္ခသစ္စာကြီးကိုလည်းမရခြင်းတော့ဘာ၍ဘုနာတိယေဒုက္ခပေကြီးတို့မှာဒုက္ခပေကြီးတို့မှာလုံးဝရာဖြစ်သောဒုက္ခပေကြီးတို့မှာတန်တိဒုက္ခနိဗ္ဗာန်သို့နိဗ္ဗာန်သို့ရောက်လို့ချင်းရောက်လို့ချင်းပြင်ပြသောသံဃာကိုဒီကိုမှသိကြပါသောကြောင့်ဘယ်တော်တပည့်တော်မှတို့သည်မဟာအောင်မြေမျိုးနဲ့ညတော်ကြောင့်တိုက်ကြီးရတော်ကြောင့်တည်းကြီး၌ရာပြီဘိမှန်တော်ကြီး၌ကျေးဇူးတော်ရှင်ဘုဟုကုဆရာပြကြီးဤဥပဒိတရားအတိုင်းဘုဟုဝိပဿနာဘုဟုဝိပဿနာတရားသက္ကမောကြီးကိုဆရာပါညာတိုင်းတိုင်းမြင်စွာအောင်မြင်စွာတော်မောစွာတော်မောစွာပြင်ပါကြပါကုန်၏ပြင်ပါကြပါကုန်၏ဘုရားရှင်၏ဘုရားရှင်၏ပฏิပတ်တိပฏิပတ်တိသာနာ့မြတ်ကြီးအားသာနာ့မြတ်ကြီးအားကုန်၏ပြင်ပါကြပါကုန်၏နောက်ပန်းကြပါကုန်၏နောက်ပန်းကြပါကုန်၏
ကျေးဇူးတော်ရှင်ကျေးဇူးတော်ရှင်ဘုဟုဆရာတော်ဘုရားကြီးဤဘုဟုဆရာတော်ဘုရားကြီးဥပနိဒေယဟာအရှိတီတံခိုင်နာပါသေးခြင်းမှာခိုင်နာပါသေးခြင်းမှာဤသည်ကြပါကုန်ဤဘုရားရှင်ဘုရားရှင်မြတ်ဘုရားရှင်ဘုရားဘယ်လိုတပဲတော့မာတို့သည်တညာရာကုသိုလ်တို့ကိုလည်းတညာရာကုသိုလ်တို့ကိုလည်းတောင်းယူကြလည်းရဲ့ဓမ္မဒါနတရားအလူတော်ကြီးကိုနိဗ္ဗာန်ဤမှန်သောပြထားလည်းရဲ့ဘုရားတရားဘာဘာသက်သာအညာပါကုန်၏သဂိုင်းတောင်ရုပ်မြောက်ပိုင်းဒီဝလီတို့ရာကြောင်၌ဒီထားလျက်ရှိသောဓမ္မသီရိတော်တို့အတွက်ကိုလည်းမိမိတို့သွားနိုင်သမျှနိဗ္ဗာန်ဤမှန်ဒီညာပါကုန်၏ရှင်ဒီဝလီတို့ရာကြောင်၌တောင်းလောင်းပြီဖြစ်သောကြည်တွန်ခေါလောင်းကြီးအတွက်ကိုလည်းကြည်ပစီတို့ဖြင့်၎င်းနဝကမာတို့ဖြင့်၎င်းနိဗ္ဗာန်ကြီးမှန်ဘုရားကြာပါကုန်၏ရှင်ဘုရားရှင်မြတ်ဘုရားရှင်မြတ်ဘုရားဘယ်လိုတပဲတော့မာတို့သည်ဘယ်လိုတပဲတော့မာတို့သည်ကတိညုတကတိညုတကတဝေရီတဝေရီတရားသမာကျေစုတရားကျေစုအထုဇတ်တော်အားဖြင့်သင်္မာအစာရှိသောဒုဘဝတ္ထုသူတို့တို့ပြန်တဲ့သူတို့ပြန်တဲ့နိဗ္ဗာန်ကြီးမှန်ဘုရားကြောင့်ပါကုန်၏ဘုရားကြောင့်ပါကုန်၏ရာတော်ရှင်သူမြတ်ဤပစ္စည်းလေးပါအလို့မှာလဲသွားနိုင်နေရသောနဝကမ္မတို့ဖြင့်နိဗ္ဗာန်ကြီးမှန်ဘုရားကြောင့်ပါကုန်၏ဘုရားကြောင့်ပါကုန်၏ရှင်ဘုရားရှင်ဘုရားရှင်မြတ်ဘုရားရှင်မြတ်ဘုရားဘယ်တော်တပဲတော်မှာတို့သည်ဘယ်တော်တပဲတော်မှာတို့သည်တရားဝေရွဲ့တွင်၌လဲတရားဝေရွဲ့တွင်၌လဲညာသည်ညာသည်သီလတော်မြတ်တို့ကိုသီလတော်မြတ်တို့ကိုသရာကြည်ပြုသရာကြည်ပြုခံယူခံယူတောက်တည်ကြပါကုန်၏သရာကြည်ပြုဟောကြားအပ်တော်ပဋိစ္စသမုပ္ပါဒ်တရားသစ္စာလေးပါးသာနာရွင့်တရားတော်တို့ကိုလည်းသရာကြည်ပြုနာကြပါကုန်၏အလုတ်စင်တရားတော်ကိုလည်းသောအာရှိသမျှကျိုးစားမယုတ်အာထုတ်ကြပါကုန်၏ရှင်ဘုရားဒီနေ့ဖို့နိုင်လဲတရားကြည်တင်အောင်ဘုရားတပင်မူသင်ရင်ကြလည်းရဲ့ပြန်သံဃာတော်ဆေဘဒုအာမောမြတ်လှသွားတော်ဘာခဲဘွဲဟောရင်ရတာပြရတို့ဖြင့်နိဗ္ဗာန်ကြီးမှနိဗ္ဗာန်ဆက်ကဘုရားညပါကုန်၏ဘုရားတော်ဘုရားကြီးများမှဘုရားတော်ရှင်မြတ်အတော်သီလတော်များတို့ကိုလည်းသီလတော်ကိုလည်းသရာကြည်ပြုသရာကြည်ပြုခံယူခံယူသောက်ကြပါကုန်၏သီလတော်ရှင်မြတ်အတော်ဩဝါဒတရားဩဝါဒတရားမောရဏတရားမောရဏတရားဤသက်ချတရားတို့တို့ကိုလည်းဤသက်ချ
တရာကြီးပြုနာယူပါကုန်၏သင်္ခါအစရှိသောလူပဲဝတ္ထုအတုသူတို့ဖြင့်လည်းနိဗ္ဗာန်ဤမှာလူဒန်းကြပါကုန်၏ရှင်ဘုရားရှင်မြတ်ဘုရားဘုရားတော်မာသီဒီယသကံဘွယ်ကြီးအောင်မြင်စွာသောမောစွာအထမြောက်ပါခြင်းမှာအောက်ခြေသိမ့်ဖြစ်သောဝိယာဝိသကုသိုလ်ဟုသမျှတို့ကိုလည်းမပင်မပန်းပြင်းလန်းလန်းဝါပဒတာဝါဒနာတို့ကိုနိဗ္ဗာန်ကြီးမှာနိဗ္ဗာန်ကြီးမှာဥဒ္ဒဏ်ကြပါကုန်၏ရှင်ဘုရားဆရာတော်ရှင်သူမြတ်အားလဲအာသေပစ္စည်းတို့ကိုနေ့စဉ်နေ့စဉ်နိဗ္ဗာန်ကြီးမှာနိဗ္ဗာန်ကြီးမှာဥဒ္ဒဏ်ကြပါကုန်၏ရှင်ဘုရားဣဒံောဘုံညာနိဗ္ဗာနကပစ္စယောဟောတုနောမကံတပိတော်တပိတော်မာတို့ဣဒံဘုံညာဤကုသိုလ်စေတနာအပြားပြားတို့သည်နိဗ္ဗာနကဘုနာတိယေဘေယိတုံတံဘေယိတုံတံငိယမန်သောဘေယမန်သောတန်တိဒုက္ခတန်တိဒုက္ခနိဗ္ဗာန်သောဘေယမန်သောပစ္စယောပစ္စယောလွယ်ကူလင်းမြန်လွယ်ကူလင်းမြန်အတိညာဖြင့်အတိညာဖြင့်ရောက်ရောက်ကြောက်အကောင်းသောထောက်ပံ့သည်ဟောတုမောက္ခမသွေဖြစ်ပါသေးသည်ဤကုသိုလ်ဟုသမျှတို့၏ဘုဘာကဘုဘုံကျေသူအားဖြင့်ဒီမာကြကုန်သောမိဘဘုဘွားဆရာသမားတို့အား၎င်းအနမတေကသန္ဓရာမစာ၍ဘဝဘဝတို့ဆက်ခဲ့ကြဘူးသောတို့ဆက်ကြကုန်သောဒီမျိုးညာတကာမိတ္တနာပေါင်းတော်၎င်းမိတ္တနာပေါင်းတော်၎င်းရေတနေရေတနေယမမင်းအား၎င်းနတ်တို့တနေကြာမင်းအား၎င်းအကြည့်တနေအစိုးရမင်းတို့အား၎င်းဘုရားသခင်ဓမ္မယုံသောနတ်ကျောင်းဆောင်နတ်အယံသောနတ်ရက်ွယ်ဆောင်နတ်မြို့ဆောင်နတ်တောဆောင်နတ်ကျောင်းဆောင်နတ်ကောင်းနာတော်ကြီး၌သောဆောင်နေကြကုန်သောနာကောင်နာပေါင်းတော်၎င်း30တပုံ၌ကျင်လီကြကုန်သောလုံးစုံများစွာတတဝါပေါင်းတော်၎င်းအမြပြေးပြေးမှာကြပါကုန်၏အမြရာကြ၍ကိုယ်စိတ်နှစ်ပါးကိုယ်စိတ်နှစ်ပါးကံမာကံသာဝါသာကြသည်ကြည်ကြပါသေးသောဘုရသာဓုသာဓု
တာနေနာပေးကြပါတမဒာသက္ကဝါလေသူအာဒရာကိသံတို့ဒေဝတာတဓမ္မမုနိရာဇတသူနန္တုသက္ကမောက္ခတံဓမ္မကဝနာကာလောယံဗဒန္တာဓမ္မကဝနာကာလောယံဗဒန္တာဓမ္မကဝနာကာလောယံဗဒန္တာနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတတိမေမောကလနာဘုဇင်္ဃမယသမ္မာတခါတာဘာဝိတဘဟုလေကတာအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတန္တိကရမေတတတတိဓမ္မုဇင်္ဃခောမောကလနာမယသမ္မာတခါတော်ဘာဝိတဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတတိဓမ္မဝိသယသံဗုဇင်္ဃခောမောကလနာမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဝတိဝိရိယသံဗုဇင်္ဃခောမောကလနာမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဝတတိပိဋိသံဗုဇင်္ဃခောမောကလနာမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဝတတိပတ္တိဓမ္မုဇင်္ဃခောမောကလနာမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဝတတိသမာရိဓမ္မုဇင်္ဃခောမောကလနာမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတတိဥပိ္ပခာသံမုဇင်္ဃခောမောကလနာမယသမ္မာတခါတောဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတတိဣမေခောမောကလနာကတ္တဘုဇင်္ဃမယသမ္မာတခါဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတန္တိဣဒိနာသစ္စာဝေဒေနာသူရိတိယောတုသဗ္ဗတာဣဒိနာသစ္စာဝေဒေနာအရှင်မမောကလမထေရကြည်သည်ဘုရားနှစ်ပါးအမြတ်တရားဟောနာကြ၍ဒုက္ခဝေဒနာလင်းမြောက်သောကင်းကွာလင်းမြောက်သည့်ဧကမဟိဘုမဟာသောသစ္စာစကားကြောင့်ဒေသင်တာကဒါဤကမပေါင်းသူတော်ကောင်းတို့အားတဗရာနေယောညဘာကာကဖြင့်သူတီကိုစိတ်နှပြာချမ်းမာချမ်းသာအေးမြခြင်းသည်ဟောသူမဟုတ်ကြမသွေဖြစ်ပါစေသတည်းတတိမေကတဗကဘုဇင်္ဃမယသမတခါတာဘာဝိတဘဟုလေကတာအဘိညာယသံဗောဓာယနိဗ္ဗာနာယသံဝတ္တိကရမေတတတတိဓမ္မုဇင်္ဃခောကတ္တဗမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဝတ္တိဓမ္မဝိသယသံဗုဇင်္ဃခောကတ္တဗမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတတိဝိရိယသံမုဇင်္ဃခောကတ္တဗမယသမ္မာတခါတော်ဘာဝိတောဘုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတတိပိဋိသံမုဇင်္ဃခောကတ္တဗမယသမ္မာတခါတော်ဘာဝိတောဘုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတတိပတ္တိသံမုဇင်္ဃခောကတ္တဗမယသမ္မာတခါတော်ဘာဝိတောဘဟုလေကတောအဘိညာယသံဗောဓာယနိဗ္ဗာနာယသံဟောတတိသမာရိသံမုဇင်္ဃခော
ကတ္တဗမယသမ္မာတခါတော်ဘာဝိတော်ဘဟုလိကတော်အဘိညာယသမ္ဗောဓာယနိဗ္ဗာနယသံဟောတတိဥပိကသံမူစဉ်မောခောကတ္တဗမယသမ္မာတခါတော်ဘာဝိတော်ဘဟုလိကတော်အဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိဣမိခောကတ္တဗတ္တဗုဇင်လာမယသမ္မာတခါတော်ဘာဝိတာဘဟုတိကတာအဘိညာယသံဗောဓာယနိဗ္ဗာနယသံဝတန္တိဣဒိနာသစ္စာဝိသေနာသူရိတေသောတုတ္တပရာဣဒိနာသစ္စာဝိသေနာရှင်မာကတ္တဗမတိမြတ်ကြီးသည်ဘုဇင်ခဏဗမြတ်တရားဟောနာကြရာ၍ဒုက္ခဝေဒနာလင်းမြန်စွာကင်းကွာတွင်ပြောက်သည်ဧကမံ၏ထိုမှန်မှန်သောသစ္စာကကြောင့်ဒေသင်္တာကဒါယိကမအပေါင်းသူတော်ကောင်းတို့အားသဗ္ဗရာနေယောညဝါခာကသိသူတီကိုစိတ်နှစ်ပြာချမ်းမာချမ်းသာအေးမြခြင်းသည်ဟောတူမောက်ကြမသွေးပါစေတည်းတတိမေဗန္တိဘုဇင်္ဂဘဂဝတသမ္မာတက္ခာတာဘာဝိတာဘဟုလိကတာအဘိညာယသံဗောဓာယနိဗ္ဗာနယသံဝတန္တိကရမေသတတတိသံမုဇင်္ဂောခောဗန္တိဘဂဝတသမ္မာတက္ခာတောဘာဝိတာဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝတတိဓမ္မဝိသယသံမုဇင်္ဂောခောဗန္တိဘဂဝတသမ္မာတက္ခာတောဘာဝိတာဘဟုတ်လေကတော်အဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိဝီရိယသံမုဇင်္ဂောခောဗန္တိဘဂဝတသမ္မာတခါတော်ဘာဝိတောဘဟုတ်လေကတော်အဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိပိဋိသံမုဇင်္ဂောခောဗန္တိဘဂဝတသမ္မာတခါတော်ဘာဝိတောဘဟုတ်လေကတော်အဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိပတ္တိသံမုဇင်္ဂောခောဗန္တိဘဂဝတသမ္မာတခါတောဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိသမာရိသံမုဇင်္ဂောခောဗန္တိဘဂဝတသမ္မာတခါတောဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိဥပိ္ပခာသံမုဇင်္ဂောခောဗန္တိဘဂဝတသမ္မာတခါတော်ဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိဣမိခောဗန္တိသတ္တဘုဇင်္ဂဘဂဝတသမ္မာတခါတော်ဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဝတတိဣဒိနာသစ္စာဝေသေနာသူရိတေယောတုတ္တပရာဣဒိနာသစ္စာဝေသေနာမြတ်စွာဘုရားသခင်ကိုရောမြတ်ကြီးသည်ဘုသင်ခဏဗာမြတ်တရားဟောနာကြရာ၍ဒုက္ခဝေဒနာလင်းမြန်စွာကင်းကွာတွင်ပြောက်သည်ဧကမံဤသို့မှန်မှန်သောသစ္စာစကားကြောင့်ဣဒိနာကဒါယိကမအပေါင်းသူတော်ကောင်းတို့ဟာသဗ္ဗရာနေယောညဝါခာကသိသူဒီကိုစိတ်နှပြအချမ်းမာချမ်းသာအေးမြခြင်းသည်ဟောတုမောက်ကြမသွေးဖြစ်ပါစေသည်သတိမေကီလာနာဘုဇင်္ဂဘဂဝတသမ္မာတခါတာဘာဝိတ္တဘဟုလိကတာအဘိညာယသံဗောဓာယနိဗ္ဗာနယသံဝတန္တိကရမေသတိသံမုဇင်္ဂောခောကိလာနာဘဂဝတသမ္မာတခါတော်ဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိဓမ္မဝိသယသံမုဇင်္ဂောခောကိလာနာဘဂဝတသမ္မာတခါတော်ဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိဝိရိယသံမုဇင်္ဂောခောကိလာနာဘဂဝတသမ္မာတခါတော်ဘာဝိတောဘဟုလိကတောအဘိညာယသံဗောဓာယနိဗ္ဗာနယသံဟောတတိ
ဘီဒံမုဇင်ောခောကိလာနာဘဂဝတ္တမတခါတော်ဘာဝီတော်ဘဟုလေကတော်အဘိညာယသံဘောဓာယနိဗ္ဗာနာယသံဟောတတိပတ္တိဒံမုဇင်ောခောကိလာနာဘဂဝတ္တသံမတခါတော်ဘာဝီတော်ဘဟုလေကတော်အဘိညာယသံဘောဓာယနိဗ္ဗာနာယသံဟောတတိသမာရိသမုဇင်ောခောကိလာနာဘဂဝတ္တသမတခါတော်ဟာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနာယသံဟောတတိဥပိကသမုဇင်ောခောကိလာနာဘဂဝတ္တသမတခါတော်ဟာဝိတောဘဟုလိကတောအဘိညာယသံဘောဓာယနိဗ္ဗာနာယသံဟောတတိဟိမိခောကိလာနာတတ္တဘုဇင်မာဘဂဝတ္တသမာတခါတာဘာဝိတာဘဟုလိကတာအဘိညာယသံဘောဓာယနိဗ္ဗာနာယသံဝတ္တံတိဣဒိနာသစ္စာဝေဒေနာသူရိတယောတုသဗရာဣဒိနာသစ္စာဝေဒေနာဘုဇင်ဘဒဝမြတ်တရားသည်နိဗ္ဗာန်သို့ရောက်ကြောင်းတရားဧကမံဤထိုမှန်မှသောသစ္စာတကားကြောင့်ဒေသင်တကတဤကပေါင်းသူတော်ကောင်းတို့အားသဗ္ဗရာနိယောညဝါခာကသိတုတိခိုစိတ်နှပြာဈာမာဈာမာအိမြာခြင်းသည်ဟောတုမောကြမသွေးဖြစ်ပါစေတည်းယတနုဘာဝတော်ယခနေဝတတ်သိန္တိဘိသနံယံမိဇေဝနုဇံတော်ရတိန္ဒီဝမတန္တိတော်ဒုက္ခံသူပရိသုတ်တော်ဇာပပံဂိဉ္စီနာပတတိဧဝမာရိကုဏုပေတံပရိဒံဓမ္မနာမဟေကရဏီယာမထကုသလေနာယန္တာတန္တံပရံမိသမေဇာတေကောဥစုဇာသူဟုသူဇာဒုဝဇောဇာတမောရုဏာတိမာနီတန္တုတေကောဇာသူဘရောဇာအပကိဇောဇာသာလောကဟောတိတန္တိန္တရိယောဇာနိဘကောဇာအဘဂဘောကုလေသောအနာနုဂိတောနာဇခௌရမာဂရေကိတိယေနဝိညုပရေဥပဝရေယုံဒုဂိနာဝခေမိနောဟွန်တုသဗ္ဗတ္တဘွန်တုဒုဂိတတာယေနဗာပိမေနအခြင်းငယ်ပြုမကောကြောင့်ပရေမိမိမာတဝချာကုန်သောဝေညုကြောင့်ကျုံမြင်သည့်ညာဤတို့သည်ဥပဝရေယုံဇာဇကရဲ့ဂုံညာဤဟောရနေနေသောကိဉ္စီကိုနှုတ်စိတ်ပါသုံးတရားသောတံပါပန်တို့မကောင်းမှုကိုနာအားရမပြုမခြင်းရာသဗ္ဗတ္တလုံးစုံများစွာတတ္တဝကုသမြတို့သည်ဒုက္ခိနာဝါကိုစိတ်နှပြချမ်းသာခြင်းရကြကုန်သည်၎င်းခေမီနာဝဘေယံခသိငင်းငင်းညာကုန်သည်၎င်းဟောတို့မြဲမသိဖြစ်ကြပါသည်ကုန်သည်ဒုက္ခိတတရှင်လာဝါမြောက်ဒုက္ခသို့ရောက်သောစိတ်ရှိကြကုန်သည်ဘောတုမြေမသိဖြစ်ကြပါသည်ကုန်တည်းရေကိတိဘာနာဘုဒ္ဓတိတတဝါသာဝရဝနဝသေတာဒီကဝါယဝမန္တာမေဇိမာရသကနုဝါဒူလာဒိဋ္ဌဝါယေဝအဒိဋ္ဌယေဝဒူရေဝတန်နိအာဝိဒူရေဘုဒ္ဓဝါသံဘွေတိဝါသဗ္ဗတ္တာဘွန်တုသူကိတတာနာပရောဗရဏိဝေဒနာတိမေညေတာကတိနာကိဉ္စီပြာရောဒနာပရိဃတင်ညာနေညာမညာတာလောကအမိသေယမာတာယတာနိယံဗုဒ္ဓမာယုသာဧကဗုဒ္ဓမနုရခေဧဝံမိသဘာဘုဒေသူမာနတံဘာဝေအပရိမာနံမေတ္တံသာသဘာလောကသမိမာနတံဘာဝေအပရိမာနံဟောရံရောသာတိရိသာအတံပါဒံအဝေမတံပတံတိတ်ယံစရာနိတေနဝတယာနောယာဝတတဝိတမိတောဧအန္တရိန္ဒီတရားဗြဟ္မာမေတ္တံဝိဟာရမိဒါမဟုဒိဋ္ဌာနုပကမသီလဝါဒသရဏသံပါနောကာမေသဝိနေဟခေတံနိုင်သာဒုက္ခပါတိဘုနာရေတိဣတိပိသောဘဂဝါရံသမ္မာသံဗုဒ္ဓောဝိသာသရဏသံပါနောသူဝတ္တောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါဝေဃာတော်ဘဂဝတ္တဓမ္မောသန္တိတိကောကာလိကောအိပပတိကောပဏိယိကောပိသတံဝရိတဘဝိညူဟိဥပတိဘာနောဘဂဝတ္တောသာဝကံကော
ဥဇုပတိပါဏောဘဂဝတောသာဝတံဃောညေယယပတိပါဏောဘဂဝတောသာဝတံဃောသာမိသရိပါဏောဘဂဝတောသာဝတံဃောယေတိတံသတ္တရိပုရိသယောအနိဒာပုရိသပုဂ္ဂလာဧသဘဂဝတောသာဝကတံဃောအာဟုနိယောပါဟုနိယောယဂိနိယောအန္တလိကရဏိယောအနုဒရံဘုံညခေတံလောကတာဧဝံဗုဒ္ဓံသရဏဒါနဓမ္မံသံဃံသာဘိကောဘယံဝါသမိတတံဝါလောမအသောနာဟိတတိတဗ္ဗီဒီယဝိဝိသံတုသောကောရကဝိနတတုမဟာတိဘောန္တန္တရာယသူခိတာယူကောဘဝအဘိဝါရဏသီလိတနိဒာဥဒ္ဒဘဇာယိနောသတ္တရောဓမ္မဝုဒ္ဒံဒီအာယောနောဒုက္ခံပလံနဲ့ကောအားလုံးယောဂီပေါင်းတို့ကောင်းပြီ။ဉာဏ်ဉာဏ်မမဉာဏ်ဉာဏ်သာသာနဲ့သာနာတော်ပြတိစ္ဆာတရားဝိပဿနာလိုအထုမုံကြီးကိုမိမိတို့ကိုမိမိတို့အပယ်လေးပါးပြင်မှာလုံးဝသိရသည်တောင်စတဲ့တဘို့တို့တည်းပြီးတို့သားမြေခိုးစီခိုးစီအထုနိုင်ကြပါစေ။